กว่าไอ้เราดัดเท่าเจรุดัดเท่าแบบเบาดัดเราฟาดเยอะเลยเราดัดตีมาเบาเบาเท่าไหร่เนาะดูดเรื่อยประเดี๋ยวเพื่อนดาเราว่าเนี้ยไปบ้าหรือว่าไอ้เนี่ยประเดี๋ยวเพื่อนอะไรได้เข้ามาตัวไอ้เชียงอะไรสิดาเราจ้าเราจ้าสิประเดี๋ยวเพื่อนเราประเดี๋ยวเนี่ยเราจ้าเนี่ยป้าเจ้าอย่างที่เบี้ยวเนี่ยมาโอ้โหจ้ามาเบี้ยวดาวไอ้กูจ้าเราจ้าเลยจ้าวิเวดีเวปฏิโรเออลูกสาวจ้าก็น้าอายุสั้นอยู่อายุสั้นดีโอ้ก้าวเหนือไม่ยาวน้าไปจ้าล่ะรู้พี่ป่ะไอ้จะว่าเดี๋ยวเขาจะไม่เลยล่ะก็หาตุ้มมาโยกมาทำตีเราเสร็จแล้วแต่ยังบูมาไปหาสุดละไอ้เนาะแต่ถ้าทว่าอุเบนเราเราอย่าไปว่าไอ้เรื่องพี่ป่ะอะไรนี่ไอ้เช่นอะไรขนาดนั้นอันนั้นก็แล้วก็ไปพ้องไปพี่เราไอ้เนี่ยอะไรล่ะเนี่ยน้องตีว่าโอ้กูเอาไปจอดตีล่ะนะคุณน้าก็ดูว่าน้าจ้าพี่แม่น้าทอลูน้าจ้าพี่แม่ไอ้จ้าเนี่ยหาโอ้กูว่าสิ่งมันตัวไหนมันสิเออไม่อยากกูเข้าแถวไม่อยากกูเออหลูบ่าวหลูนี่เตียนาจาเลยสว่าแล้วเออหลูบ่าวเตียนาจาเลยหลูสว่าเตียแต่กูเนี่ยไปทิ้งซะตาหมอดาเลยขะจาโอ้เออไปเพิ่นก็ไม่ยาวไปเพิ่นลูกไม่ยาได้ขะจาโอ้พูดอะไรนี่ตะคุโลอ่ะยาน่ะจาให้กันน้าได้มาป่วยมาเอาเออขึ้นมาล่ะทั่วเนี่ยตะเชียงหมดตะเชียนสู่ไล่ลูกเสียตะเชียนเนี่ยสู่รู้ได้อธิบายโอ้ตีได้เสร็จที่ไม่อยากจะเอาเอาไม่รู้เลยคือเราตัดนอกกูไล่ดาวไอ้ตะเชียนสู่ได้คำว่าตัดเจเจรู้คาราตูรู้ในในตรงนี้มีอันนู้นสู่ตัดเนี่ยมีมีเฟรเฟรรู้พิชพิชตู้สู่ฮับเบิลไอ้ลูกสุราฮัมบาลาเราฮัมบาลาเราไอ้เราเว้ยพี่ตีโลกอะไรโลกไปหาสุดหัวใจอะไรหัวใจไปว่าไอ้เราท้าทายเราไอ้เราเราเลยสุดเกิดตะเชียนสุรุ่ยแม่เทพก็ยาวเอาลูกตีอันยาวแล้วพวกนู้นเหรอวะกันเองอะว่าตะเชียงน้ำมันท่องได้ได้ด้วยน้ำมันท่องได้ได้ด้วยพี่ชาน้ำท่องอยู่สุดเลยหายใจที่ไม่ตีเอาน้ำท่องเนี่ยสุดที่คงจริงละป่าเบี้ยวเนี่ยเราที่ตะเชียงป่ากูสูรุ่ยลุสราวกูจริงแต่เราเพี้ยนแล้วตะเชียงยีได้ด้วยเลยว่ายีก็ยีจ้าเรายีจ้าเป็นคนรู้เลยว่าสูรุ่ยสูรุ่ยที่อยู่รอบเชี่ยดูยาวน้าท่องไหนเนี่ยทำชิจาวาอุลุสุจาวนะบอกชิดาเจ้าบอกนาเจ้าแล้วยีจาได้สินเนาะยีก็ยีละไปยีมันน้ำเลยว่าอุลุสุจาวาแล้วชุบมาชิเจ้านี่ยีจาเนี่ยมูเจ้านี่ยีจาเนี่ยแล้วไหนยีเจ้ายีทาราสุดุขะเนี่ยแล้วลุกย่อยลุกเดินเลยชิดะน้าเท่าได้ตัวไหนไงพี่ป๋าน้ามาเท่าได้ตัวแล้วขี่ใจยีเจ้าแม่หรือเขาไอ้พี่ป๋าเนาะเราสรุปแล้วเราเชื่อเชื่อมุขี่เราไม่ขี่เราเนี่ยสั่นเลยพี่ก็เบี้ยวละเนาะเรากูเท่านั้นแล้วกูอาตักกะไม่ใช่เนี่ยงานเนี่ยพี่ป๋าพี่เวกุมดูกุมดูกุมให้กุมให้กุมให้ฮาราดับลาวชิบายาตุงซะกุมตุงซะกุมเวอะตระกุจีบาลีวาเนาะติมาเดโอเคเมเซเมงาเนตุงเมเมขอตระเช17เนลาล่ะติมานะเนเมเซเมเมจีเอฮีอะอะตะจีบาลีลุสระคาจาโร
အဲ့ဒီအသက်ကလည်းပဲပြောစင်တော့လူကပဲဖြစ်သွားမှာတော့ငါဘာလုပ်ရမှာတော့ငါဘာဖြစ်ရမှာတော့လို့ဆိုတဲ့အပိုင်းဆိုင်ရာကိုသိသိနေလို့လူတွေကမရှိကြဘူးပြည်လားဒီမှာပြအဒီကနေ့ကနေမျက်ဖြံတိုင်းလာတဲ့ခါကျမျက်ဖြံကိုလက်ခံပြီးတော့ပဲလက်ချင်လိုက်တာပဲเนาะဒီမှာအဲ့လိုပဲနောက်လာကြရင်လည်းနောက်လာဟုတ်ပဲလက်ခံပြီးတက်ချင်လိုက်တာပဲနောက်တစ်ကြတော့လည်းပဲနောက်တစ်ကိုပဲလက်ခံပြီးတက်ချင်လိုက်တာပဲနောက်နှစ်ဆိုရင်ငါဘာဖြစ်ရမလဲဘာလုပ်မလဲနောက်လာဆိုရင်ငါဘာဖြစ်ရမလဲဘာလုပ်မလဲနောက်ရက်ဆိုရင်ငါဘာဖြစ်ရမလဲဘာလုပ်မလဲလို့ဆိုရတာမျိုးရင်နာတော့နဲတယ်လို့ပြောပါတယ်လားဒီမှာပဲအဲ့ဒါမင်းတို့ကလည်းမဟုတ်ဘူးလူတိုင်းလူလိုပါပဲเนาะတင်ပါပြီလူတိုင်းလူလိုပဲအဲ့လူတိုင်းလူလိုပဲလို့ဆိုတာလူတိုင်းလူလူတိုင်းထဲမှာအဲလူတချို့ကတော့ကိုယ့်ရဲ့သာဝတိကြီးစီပါကြီးပေါ့နော်တင်ပါအဲသာဝတိကြီးစီပါကြီးအပိုင်ဆိုင်ရမှာအဲတို့ကြည့်ပါကိုဖြစ်ပါဟေးဆိုတဲ့အမျိုးလေးနဲ့အတိအလည်းရှိတဲ့အခါကျတော့အဲ့ဒါဆိုတော့ငါရှိအောင်ဆိုတော့ဘာလို့အောင်လဲဘာလို့အောင်လဲဘာလို့အောင်လဲအမျိုးမျိုးတွေးပြီးခါလာသူတို့ကစဉ်းစားကြတာပေါ့တော့ပြန်ပါလေအဲ့ဒါဘာစဉ်းစားတာတုံးလို့ပြီးရင်အဲ့သူရဲ့ပြောစင်တော့ဟိုလည်းဖြစ်ရေးပေါ့တော့စီပါဖြစ်ရေးပေါ့တော့ပြန်ပါအဲ့ဒါပဲစဉ်းစားတာပဲအဲ့ဒါပဲစဉ်းစားတာဆိုတော့အဲလူကပြောဆိုတော့မပြည့်စုံဘူးလို့စဉ်းစားတာတော့ပြန်ပါဘူးသူစဉ်းစားတာမပြည့်စုံဘူးလို့ဆိုတော့သူကတယောက်တည်းနေနေရတာမဟုတ်ပဲသူလည်းလူ့အထက်မှာနေနေရတာပဲခင်ဗျပြန်ပါလူ့အထက်မှာနေနေရတဲ့အခါကျတော့လူတုံးတဲ့တူဟာပေါင်းရောင်းပြီးတည်ရတာပေါ့နော်အနည်းဆုံးတော့ကိုယ့်အိမ်မှာရှိနေတဲ့အဲနေရာကြအနေနဲ့ကတော့လည်းသူမရမရအနေနဲ့ကြောင့်လည်းသူလျောက်ကြတစ်ခါပြီးပါအနေနဲ့ဆိုရင်လည်းသူတို့သားသမီးသားသမီးလေးအနေနဲ့ဆိုရင်လည်းသူတို့မိပါဒါလည်းပေါင်းနေကြရတာဒီပဲမဟုတ်လားနော်အဲပေါင်းနေကြရတာနေဆိုတော့ဒါပဲလို့ပေါင်းရတာလည်းဘယ်လိုဖြစ်တာလဲလို့အစာရှိပြန်ဘာကြောင့်ပေါ်လာလဲလို့ဆိုတာထိတော့ပါတိကြဘူးတွေးကြဘူးတော့မတွေးကြချက်ဘူးတွေးတတ်ကြဘူးဘာလို့လဲဆိုတော့ကိုယ်စီဝါဖြစ်ဖို့ဒါတွေးတတ်ကြတွေးတတ်တွေးကြရပါလေစီဝါမဖြစ်ရင်တော့ကိုယ်ပါခါရစားစရာလည်းပဲလုံလုံလောက်မရှိကိုယ်စရာလည်းလုံလုံလောက်လောက်မရှိကိုယ်ချင်တာကိုကိုယ်ချင်လို့မရဘူးတော့နော်နေကြထိုင်ကြလဲလုံလောက်လောက်မရှိကိုယ်အိမ်တို့ကိုရာတို့ဆရာတွေအရမ်းပဲဟုတ်ဒီပါတီမရှိဘူးဟုတ်လားအဲ့လိုဆိုတဲ့အခါကျတော့ဟာဒါတော့ဖြစ်သေးဘူးဟာဆိုပြောလို့တဲ့အာအိမ်တော်ကဟုတ်ဒီပါတီဆောက်ပြီးမနေထိုင်သေးဘူးကစားကြရလဲပဲလုံလောက်လောက်ကိုမရှိသေးဘူးဘုရားဆိုလဲငါဝတ်ချင်တာကိုလို့မရသေးဘူးအဲ့လိုငါမကြမ်းမရင်တော့မှတော်တော်ကြီးကိုပိုက်ဆံွေကြီးတွေကိုကြပြီးအခုကုသပေးရပဲယောဂမျိုးဖြစ်တဲ့ဆိုရင်ဘုန်းကြီးအဲ့ဒီငွေကြီးကကို့ရှိမှမရှိဘူးဆိုလို့ရှိရင်ကိုယ်ကဘုရားဆိုင်မှာဖြစ်ပါကြနော်ဟုတ်ပါဟုတ်ပါအဲ့လိုဆိုတဲ့ခါကျတော့ကိုယ့်ရဲ့ဈာမအကျဉ်းမှာမှနေရေးသုံးညာဆွဲညာလေးတွေကိုစီစီငါငါလေးနဲ့သုံးထိုင်ဆွဲထိုင်ရေးအဲ့ဒါတွေရတယ်ဒါလိုးလာပြီဆိုတာသိပြီလို့ဆိုရင်တော့ဒီစီဝါရေးနောက်ပဲလိုက်တော့တာပေါ့နော်ဒီစီဝါရေးစီဝါရေးကစီဝါရေးဘယ်လိုဖြောင်းလောက်ပါလဲအဲ့လိုမျိုးပေါ့တကယ်လို့ပါဒါအိမ်နဲ့ယာနဲ့အဲစီဝါနဲ့ဖြစ်တော့နေပြီဆိုရင်လည်းဖြစ်နေတာနေပြီးကြမသွားအောင်ပါလည်းပဲအခါလည်းမနေထိခါချတာပဲတော့ဖိနှောင်းပါအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အဲ့ကိုရဲ့ဇီဝရလည်းပဲဘုန်းကြီးတက်နေရနေပြီးတော့လည်းမကြဘူးလို့တော့ပြောနိုင်ဘူးဟုတ်ကဲ့အဲ့လိုဆိုတဲ့အခါကျတော့တ
တက်နေရာနေပြီးတော့လည်းမကြအောင်မတက်နေဘူးလို့ဆိုရင်လည်းပဲတက်နေအောင်ဟောအဲ့ဒီလိုမျိုးလို့သိဖြစ်ကြတာပေါ့နော်ဖြစ်ကြတာပေါ့နော်ဖြစ်ကြတာတကယ်တော့ကိုဖြစ်ချင်တာပတ်မများဘူးကိုသာငွေကြီးပိုက်ဆံရှိသားမှလားနော်ရှင်ပါဝိဒိပိုင်ဆိုင်တာလိုတော့ရှိတယ်လို့ကျွန်တော်ကိုဖြစ်ချင်တာအကုန်ဖြစ်လို့ရတယ်ဆိုတဲ့သဘောမျိုးလို့လို့ဖြစ်ပါတယ်ကနော်ဟုတ်ပါဘူးဘယ်သွားချင်တဲ့ဆွေးသွားလိုက်ဘာသားချင်တဲ့ဆွေးသွားလိုက်အဲဘယ်ပွဲလောက်ကိုကြည့်ချင်တဲ့ဆွေးကြည့်လိုက်အဆိုင်ရှိတယ်ပေါ့နော်ရှင်ပါရှင်ပါအကုန်လို့လို့ရတယ်နော်ရတာပေါ့ဗျာအဲ့လိုဆိုတော့ဟာတို့ငွေကြီးရတော့ရှေ့ကတော့တို့ရဲ့ဒါအသက်ပဲဟာလို့တော့ပြောရတော့တာပေါ့နော်ပြောရတော့ပါခင်ဗျာဘာလို့တော့သူသာရှိရဲ့တို့ဖြစ်ချင်တာတည်းအကုန်ဖြစ်လို့ရတယ်သူမရှိရင်တော့ကတော့ဘာဖြစ်ချင်ဖြစ်ချင်သူ့နဲ့ပြေးပြေးပြီးတော့ကိုယ်ဖြစ်ရတာဆိုရင်ကြတော့ဖြစ်လို့မရဘူးနော်ဟုတ်ပါဘူးဖြစ်လို့ဖြစ်လို့မရဘူးကိုယ်ပဲသာမရှိရင်ကိုယ်ရင်ကမကောင်းဆိုတော့အကောင်းကောင်းလေးဆောက်ချင်တယ်ဆိုရင်လို့ဆောက်လို့မရဘူးကိုယ်ပဲသာမရှိရင်ကိုဝတ်ဆရာလေးတွေလည်းပဲတကယ်ကောင်းကောင်းကလေးနဲ့ဟောချင်တယ်ဆိုတော့မလဲဝတ်လို့မရဘူးကတော့ဟုတ်ပါဗျာကိုစားဆရာဆိုလဲအဲ့တိုင်းပဲစားဆရာကိုကိုစားချင်တာဆိုတဲ့ဟာတွေကိုစားလို့မရဘူးကတော့ရှင်းပါဘူးဟုတ်လို့မရဘူးအဲ့တော့ဝေကြီးကတော့လူတက်ကတော့ဒါတာပဲဟောအဲ့လိုမျိုးဖြစ်သွားကြတော့တာပေါ့တော့ဖြစ်ပါရဲ့ဗျာအငွေကြီးပဒနာလို့ထားပြီးသွားတဲ့အခါကျတော့အဲ့ငွေကြီးကလည်းပဲအလို့အလျောက်ကလည်းကိုယ်ကြီးဝင်လာတာပါမဟုတ်တာမဟုတ်လားဟုတ်ပါဘူးကိုယ်ကြီးဝင်လာတာမဟုတ်တာဆိုရင်ကဟာငွေကြီးကပဒနာဖြစ်နေတယ်အဲ့လိုဆိုတော့ငွေကြီးကလည်းကိုယ်ကြီးကိုသူ့ဘာသာသူဝင်လာတာမဟုတ်တာဆိုရင်ကဘာလို့ပါလဲလို့ဆိုတော့ကိုယ်ကလုံးလုံးမှာဖြစ်လာတော့လားမြင်ပါပြီကိုယ်ကလုံးလုံးမှာဆိုရင်ကကျတော့เออไอ้ไอ้เอาลงไล่ปีรู้ဆိုလို့ရှင်တော့ငွေကြီးလေးရလာတာဗောနော်တော့အားခါလေးရှင်ပါဗျာเออไอ้လိုအားခါရလာတဲ့ခါကျတော့အေးဒီလိုအားခါရတဲ့ဟာလေးရတော့ရလို့တော့မဖြစ်သေးဘူးဟာတော့ကြာအလုတ်ကတည်းကအကြောင်းတစ်ခုမဟုတ်တစ်ခုနဲ့အဲပြက်ပြဲသွားလို့ရှင်ရဲ့ไอ้ငွေကြီးရတာရလဲပြောင်းပြက်သွားပါ냐ဗောနော်ပြောင်းပြက်သွားတော့ဗျာအဲ့လိုပြောင်းပြက်သွားတယ်ဆိုရင်အခုရထားတော့ကစုထားတာကလေးနဲ့ရှိနေပါ kait ပါပေါ့နော်ဟုတ်ပါဘူးအဲ့ဒါလို့နဲ့အဲဘုရားနေတော်တော်များများရအောင်လုပ်တိုင်းနေပြီဆိုလဲတိထက်ပူရပါကို kait ပါတိထက်ကိုပူရပါကို kait ပါနဲ့လူရဲ့မြင်ရတာလေမြင်ရပါဗျာအဲတန်းနေသမားအထီတော့လုပ်တိုင်းသမားအထီတော့လုပ်ကြတာပဲဒါတော့ကြိုးစားကြတာပါကြိုးစားကြတာပဲဒါပါအတွက်ကြိုးစားတာတော့လို့ဆိုတော့တော်ကြကုစီကပြတ်သွားရဲ့ပခန္တာဖြစ်နေမှာတွေးရင်လို့တော့ဟုတ်ပါဗျာအဲကြောင့်လို့ကုစီကပြတ်သွားတာပြတ်သွားရဲ့ပခန္တာဖြစ်နေမှာတွေးတဲ့အတွက်တကယ်လို့ပြတ်ချင်တာနဲ့ပြတ်မတော်တဆပြတ်တာနဲ့တိုးလို့ရှင်လဲဥပမာကိုမကြပါလားတို့ဘာလို့ပေါ့နော်ရှင်ပါဗျာကိုရဲ့အဲတခါလဲဥပါရဟုပဲအဲကားတိုက်မိတာတို့ဟုတ်တော့လားနော်ရှင်ပါဗျာအဲတစုံတစ်ခုရဖြစ်မိတာတို့ပေါ့ဗျာနော်ရှင်ပါဗျာเออไอ้หลูမျိုးหลูผิดตะคู่ผิดล่ะพี่เฟยงวยจี้ก็တော့ก็ว่าတော့มาเว้ยพอล่ะคงยากคงยากไอ้หลูสื่อเนาะงวยจี้ชื่อกูเนี่ยมาผิดมาสรุปก็เพียงแต่งวยจี้တော့ตึกกูเว้ยปราดาทาจักบาได้ก็เนาะทาจักบาเลยเนี่ยเออไอ้หลูทาไอ้อะไรงวยจี้กูปราดาทาได้สาตาบันหลูยะเนาะจริงป่ะเนี่ยตาบันหลูนี่แหละงวยจี้กูปราดาทาอูดอตองมาแลตัวหน่วยนี้ก็ชื่อนี่แหละชื่อนี่ไปแล้วล่ะเว้ยตะเกร้าที่บริอาสาดากิจการนี่ก็ปี้ดล่ะตัวปี้อยู่อย่างนี้ล่ะถูกป่ะเนี่ยเอ้าแล้วเราหลูเนี่ยบาลุจ๋าตรงนั้นคือเนาะหน่วยนี้ยาออกก็กูนี่กว่าเนี่ยกูลุจ๋าတော့ล่ะบ่เนาะจ๋าจ๋าတော့ล่ะบ่ลุปีนอกอติเตียยาผู้ยาตัวบาลุจ๋าတော့คือเนาะบาราอีกูก็จ๋าเนาะเนาะยินดีนะအေးပါလာကြီးရဲ့ခေါင်းဆောင်ကဘယ်သူလဲလို့ဆိုရှင်တော့ဘုရားဝါသာရှင်တော့ဖရာပဲပေါ့နော်ဘုရားဖရာပဲပေါ့ဘုရားဖရာပဲပေါ့ခရိယာတယောက်အနေနဲ့ရှင်တော့ထာဝရဖရာပေါ့နော်ရှင်ပါဘုရားမုစလင်တယောက်ရှင်တော့အလာဖရာပေါ့နော်ဟုတ်ပါဘူးဘုရားအလာလည်းဖရာပဲထာဝရလည်းဖရာပဲ
ကျွန်တော်ဘုရားလည်းဖရားပဲဗျာနော်ကျေးဇူးပါဗျာဒါတော့လူတွေကတုံးတတူကလည်းတနည်းအားဖြင့်ကွဲနေတာဟုတ်ရနော်ဟုတ်ပါတယ်ဗျာတနည်းအားဖြင့်ကွဲပြီးတော့နေရာဆိုတဲ့အခါကျတော့ဖရားတွေလည်းကွဲနေတာပေါ့နော်ကွဲကြတာပေါ့ဗျာတော့ဟိတူတွေဆိုရင်တော့သူတို့ဖရားတော့ပြမဖရားပဲပေါ့နော်ကျေးဇူးပါအဲသူကြတော့လည်းပဲဒါဟိုရင်းလို့ပြောတယ်ဗျာအလုံးဖို့ဖန်ပြင်းတတ်တဲ့ဖရားလို့သူတို့ပြောတယ်ပေါ့နော်ကျေးဇူးပါဗျာအဲ့တော့ပြောမစင်တော့အဖရားတော့လူတိုင်းကိုရှိနေတယ်လို့လို့ပဲဗျာနော်ကျေးဇူးပါဗျာအဲ့လိုဆိုရခါမှာဘောကေဘာသာကိုကိုယ်ခွဲတတော်လို့မေးလိုက်လို့ရှင်ဟာငါတို့ကဘုရားဘာသာဘိက္ခာနဲ့မူထွားတာဆိုတော့ငါတို့ဘုရားဘာသာကိုယ်ခွဲတယ်လို့ဆိုပြောလို့ဖြစ်တာပေါ့နော်ဖြစ်တာပေါ့နော်ဘုရားဘာသာကိုယ်ခွဲတယ်ဆိုတော့အဲဘုရားဘာသာကိုယ်ခွဲလို့တောင်းဒါကိုထက်တူလဲဝီဝူဖူးတယ်ထင်တယ်နော်ဖူးဖူးပြောတာဟမ်မင်းတို့ဟောဟိုလာဘယ်နေရတော့ဝီဝူဖူးတယ်နော်ဖူးတယ်ဗျာလဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်လား तू อ่ะရန်ကဲနောက်မှာဘယ်လိုဘယ်လိုကိုရင်ဝတ်တာလဲအဝါအဝါပေါ့ဘုံဘုံကအဲ့တော့ဥကုဏာကြီးနေပါဗျာအော်ငါရှိနေဘူးဗျာအဲ့တော့ရှိနေရင်သိထောက်ရောက်နေထင်တယ်အဲ့တော့ဖလိုရာတော့ဖြင့်အဲ့လိုလောက်ကြတာကတော့ဟုတ်ပါဘူးဖလိုရာတော့ဖြင့်အဲ့ကိုရဝတ်ပေးတဲ့ဖုန်ကြီးအဲ့ကိုရဝတ်ပေးတဲ့မိဘအဲ့သူတွေကလည်းပဲတခါတည်းဘုရားဖရာကြီးကိုဟုတ်တူတည်းမရောက်ဘူးလို့ဆိုလို့ရှိရင်တော့ဒီဘုရားဘာသာဆိုတာလည်းပဲဘုရားဖရာကြီးမရောက်ဘူးกว่าဒီလားမရောက်ပါဘူးမရောက်ကြဘူးအဲ့ကြောင့်မလို့ကတော့ရဲ့ဗုဒ္ဓဘာသာတွေကလည်းပဲအာတိချတာကြာနော်အာကြပါရဲ့အာကြပါအာနေကြတယ်ဆိုတော့ဘယ်လိုလုပ်အာလို့လဲလို့မေးရင်ဒီဘုံတော့ဟာတယောက်နဲ့တယောက်တိုက်နေကြတာပဲဟုတ်လားနော်ဟုတ်ပါဘူးတို့ဗမာဗမာချင်းတွေလည်းပဲတိုက်နေကြတာပဲနော်တိုက်နေကြတယ်ဘုံထားတဲ့လူကထားဟုတ်တော့လားနော်သူကလုံးတဲ့လူကလုံးဟုတ်တော့လားနော်ဘာလို့ဒီလောက်တိုက်နေကြတာတော့ဘောနော်အဲ့လိုပဲတခါလေဟာကြံပြရလဲပဲရှမ်းနေသူတို့ပြည်သူတို့ရကျင်နေတို့ချင်းပြည်ကလည်းကချင်းပြည်သူတို့ပြည်သူတို့ရကျင်နေတို့နဲ့ဟုတ်တယ်လားနော်ဟုတ်ပါဘူးအဲအဲ့လိုမျိုးလို့သူတို့ရဲ့ဗုဒ္ဓတိမြန်မာနိုင်ငံလို့ဆိုရဟာပေါ်မှာအဲလူမျိုးတွေလည်းအများကြီးဟုတ်ပါနော်ဟုတ်တော့ပါဗျာလူမျိုးတွေချင်းတစ်မျိုးတည်းတောင်မှ35စားရှိတယ်စားရှိတယ်ဆိုရယ်နော်ရှိပါတယ်ချင်းလူမျိုးပေါင်း35ခုရှိတယ်ဗျာနော်ရှင်းပါပါဘယ်နဲ့ချင်းတစ်မျိုးတည်းရနေပြီးတော့တောင်းပါတကယ်တော့စကားတယောက်တယောက်မတူချင်းဟုတ်ပါဗျာအမျိုးမျိုးပဲသားဘာဖြစ်လို့လဲဆိုတော့သူတို့ကလည်းကြောင်ကျိုးကြောင်ကြားတွေနေကြတာဟုတ်နော်တောင်ကျိုးတောင်ကြားတွေဟုတ်ပါပြီးတော့လည်းသူတို့ရဲ့အုတ်စုတစုကနေပြီးတော့အုတ်စုတစုကိုသွားဖို့လာဖို့ဆိုတာလည်းပဲအဲသိမလွယ်တဲ့တောင်ကြားတွေဟုတ်နော်ဟုတ်တယ်ဗျာတော်တွေမှာနေကြတာဆိုတဲ့ခါကျတော့အကြာကြီးနေတဲ့ခါကျသူတို့ပြောတဲ့စကားနဲ့ကိုပြောတဲ့စကားမတူတော့ဘူးတူတော့ဟောအဲ့လိုဖြစ်သွားတဲ့ခါကျတော့ကြားတော့တခါလဲလွတ်လိုက်ရလို့တခါတော့ဖြစ်တဲ့ခါကျချင်းမနဲ့မျိုးရှိတော့ဆိုတော့မလို့ချင်းက35မျိုးရှိတယ်လို့ဆိုတော့ဖြစ်တဲ့ကြနော်ရှိရပါဘူးတကယ်တော့ချင်းကတမျိုးတည်းပါဗျာနော်ရှင်းပါဗျာဘာလဲဒီတိုင်းပါပဲဥပမာရောသားတွေလည်းပမာပဲဟုတ်နော်ဟုတ်ပါရဲ့အဲသားတွေလည်းပမာပဲဟုတ်ပါရဲ့ဓာတုတွေလည်းပမာပဲဟုတ်ပါရဲ့ဟိုဘက်ကတခါလေရင်းပေါ်နော်ဟိုကလူမျိုးတွေလည်းမျိုးကကျွန်မလူတွေဆိုင်လည်းပမာပဲကျွန်မရခိုင်တဝဲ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 တွေလည်းပမာပဲရခိုင်တွေလည်းပမာပဲဒီစကားတမျိုးတည်းပြောကြတာဟုတ်ပါရဲ့တမျိုးတည်းပြောရပါလို့ရခိုင်တွေပြောတဲ့အတိုင်းရဲ့ပမာတွေပြောတဲ့အတိုင်းနဲ့မတူဘူးနော်မတူဘူးဗျာအဲ့ဒါလို့တော့ဝယ်ရီပြောတဲ့အတန်းနဲ့ရခိုင်ရီပြောတဲ့အတန်းနဲ့ဗမာရီပြောတဲ့အတန်းနဲ့မတူဘူးနော်မတူရောရောသားရီပြောတဲ့အတန်းနဲ့ဟိုဓနုရီပြောတဲ့အတန်းနဲ့အင်းသားရီပြောတဲ့အတန်းနဲ့ဗမာရီပြောတဲ့အတန်းနဲ့ဟိုမတူကြဘူးနော်မတူရောဗျာရှင်းနေလို့ဖြစ်တာဗျာနော်ရှင်းပါဘာလို့ဆိုတော့ရောဆိုတာလည်းပဲတောင်းတဲ့တောင်းရဲ့ချားတဲ့မှာနေတာရောလေရှင်းပါဗျာဘုံတော်ဘုံညာဆိုတဲ့ဟာရဲ့အနောက်ဘက်မှာအဲ့မှာဒီချောင်းကလည်းရှိတယ်လေ။ပြန်ပါ။ဟိုဒီနောက်ဘက်ကကြတော့ချစ်တော်ကြီးရှိတာပေါ့နော်။ပြန်ပါ
အဲ့တော့ကြားပဲနေနေကြတာဆိုရင်ကသူတို့လူမျိုးနဲ့သူတို့နေတာဟုတ်ဗျာနော်ဟုတ်ပါဘူးအဲ့ကြတော့သူတို့တရားပြောတာလည်းတမျိုးဟိုဒီဘက်လို့ဆိုတော့အဲတောင်ကြီးရဲ့လို့ချားနေတာကိုမဟုတ်တာဆိုတော့တယောက်နဲ့တယောက်ကစပ်မိတာပေါ့နော်စပ်မိကြတာပေါ့သမီးတော့ရန်ကုန်နဲ့မန္တလေးလည်းတူတယ်ဟုတ်တယ်လားနော်ပြန်ပါပါအဲဒါဆိုတော့မကုန်နဲ့ရန်လေးလည်းတူတယ်ဟုတ်တယ်မကုန်ကူနဲ့မန္တလေးလည်းတူတယ်မကုန်ကူနဲ့မြန်မာလည်းတူတယ်ဆက်ရှိတယ်နော်ပြန်ပါဒီဘက်ကတွေကတယောက်နဲ့တယောက်ကဆက်နေတာတွေများတဲ့အတွက်ပမာရီတူနေကြတာပေါ့နော်ပြန်ပါဟိုရခိုင်ပေါ်မှာဆိုရင်တော့ရခိုင်ပါဆိုတော့တောင်တန်းကြီးကိုတခါတည်းဆိုလည်းကြုံသွားပါဗျာနော်ဟုတ်ပါကဲသူကလည်းရခိုင်ကလည်းပမာနဲ့အတူဖြစ်ပါလို့လေပမာစကားနဲ့ကမတူတော့ဘူးရခိုင်ပြောကျွတ်လို့ဖြစ်နားမလဲပါဘူးเนาะသူရလည်းနားမလဲအဲ့ဒါလည်းပမာတွေပြောလေရခိုင်တွေကတော့တခါလဲနားလဲပါမဟုတ်ဘူးပေါ့เนาะပြန်ပါဗျာအဲ့ဒါလိုပဲတဝဲတွေလည်းလိုပဲသူတို့ပြောကျွတ်လို့နားမလဲပါဘူးဒါဟုတ်ပါသူတို့ကတော့ဟိုပဲပြောကြုံပေါ့သူတို့အဝေးကြီးမဟုတ်လားဟုတ်ပါဘူးကျွတ်လို့နေရမဆက်နိုင်ဘူးပေါ့ဆက်ခဲတာပေါ့เนาะပြန်ပါဗျာနောက်ချမ်းပြောတဲ့နုတွေဆိုရှင်เนาะအဲ့တလူတွေခါလဲသူတို့လဲခါလဲပြီးကြဖြစ်တယ်ဆိုတော့နားမလည်ဘူးဗျာနော်ဟုတ်တယ်ဗျာဟိုအင်းသားဆိုတော့အင်းတော်ကြီးကအင်းတော်ကြီးမဟုတ်ပါဘူးဒီမှာအင်းတော်ကြီးကိုခေါ်ရတယ်နော်အင်းလေးပါအင်းလေးဗျာအင်းလေးကညီတဲ့မှာနေနေကြတဲ့အဲလူတွေကြတော့လဲအင်းသားလို့ခေါ်တာပေါ့နော်ပြန်ပါဗျာကဲသူတို့လဲဘဝစကားတွေပြောပြီးမှညို့တို့နားမလည်အောင်ဗျာနော်ပြန်ပါဗျာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဟိုရခိုင်နေဖြစ်နေကမျိုးပေါ့နော်ပြန်ပါအဲ့လိုဖြစ်တာဗျာနော်ဟုတ်ပါဘူးအဲ့တော့ဆိုလိုတာအတော့ဖြစ်တယောက်နဲ့တယောက်ဟာမဆက်မိတဲ့အခါကျတော့တယောက်နဲ့တယောက်နားပါဓမ္မနားပါတယ်လည်းမရှိကြတော့ဘူးနော်ဟုတ်ပါဘူးဟုတ်ပါဒီကဲအတွေးခေါ်လဲအကွဲပြားချသေးတော့တာပဲလို့လို့ပြောကြသူပါနော်ကွဲကြပါလေဒါကြောင့်ညွတ်တို့ရဲ့ဗုဒ္ဓဘုရားဆိုတဲ့သူကတော့အဲ့လိုမျိုးလိုဗမာချင်းဗမာမမဟုတ်ဘူးရှမ်းနဲ့ဗမာဖြစ်နေနေကချင်းနဲ့ဗမာဖြစ်နေနေပြုံးနဲ့ဗမာဖြစ်နေနေကလားနဲ့ဗမာဖြစ်နေနေဟုတ်နော်ရှင်ပါဗျာလူပန်သမျှတွေဟာတကယ်ကျင့်သုံးတိုက်တဲ့ဟာဘယ်ဟာဖြစ်တယ်မကျင့်သုံးတိုက်တဲ့ဟာဘယ်ဟာဖြစ်တယ်လဲဖះပြောခင်တာဗျာဒီလားရှင်ပါဗျာသူလည်းအဲ့ဒါကိုရအောင်ရှာနိုင်ခဲ့တယ်သူဆိုတဲ့ခါကျတော့ကျုပ်တို့ဖះပေါ်ရတော့ရှင်ပါဗျာရအောင်ရှာနေတော့အဲ့ဒီတရားကိုဟောတော့တာဗျာနော်ရှင်းပါဗျာအဲ့ဒီတရားဟောအဲ့ဒီတရားလည်းပဲတကယ်သူရှိတော့ကတော့တချို့တော့နားလည်တာပေါ့သူနဲ့တွေ့တယ်လူပေါ့နော်ရှင်းပါရှင်းပါသူကလည်း45နှစ်ပဲကြာတယ်ဗျာဟုတ်ပါဘူးဆရာဖြစ်ပြီးနောက်45နှစ်ရှိတဲ့အခါကျတော့အသက်က80ဖြစ်သွားပြီတဲ့တော့သိတာပေါ့နော်ရှင်းပါရှင်းပါသိတဲ့အခါကျတော့လူတွေအကုန်လုံးကိုတော့ဘယ်ဟောနိုင်ပါ့မလဲနော်ရှင်းပါဗျာရှင်းပါလူတွေကတော့လည်းကိုယ်ယူထားနဲ့ကိုယ်ယူထားပြီးနေကြတာဆိုတော့ဗောနော်ဟုတ်ပါဘူးဟောနိုင်ဘူးအဲ့လိုပေါ်ဆိုတော့ဖရားရဲ့ဟောလိုက်တာကိုရရှိထားတဲ့သူတွေတော့ရှိတာဗောနော်ရှင်ပါဘူးအဲ့ရရှိထားတဲ့သူတွေကနေပြီးတော့လည်းပဲစာမရှိဘူးじゃအဲ့ဒီတော့ဟာလေရှင်ပါရှင်ပါဖရားဟောတဲ့ဟာတွေကိုစာနဲ့ပတ်ရတာမဟုတ်ဘူးဟုတ်တော့ဟုတ်တာဗောဗျာသူအဲ့ဗဇတ်တဲ့ပြောတဲ့ဟာကိုနားနဲ့နားထောင်ရတာပေါ့နော်ပြန်ပါပြန်ပါနားနဲ့နားထောင်လို့နားလည်သွားပြီလို့ဆိုရင်တော့ဩသူပြောတဲ့အတိုင်းဟုတ်တယ်ဆိုတော့သူကျင့်လာတာပေါ့နော်ပြန်ပါပြန်ပါအဲနားလည်သွားပြီမဲ့လဲသူကနေပြီးသူမြောက်ကိုအဖရာရဲ့ဖရာစီကနေပြီးတော့ဗာပြောတာဟာလို့ဆိုတာမျိုးသူမြောက်ပြောတဲ့အခါမှာဆိုရင်တော့သူစကားနဲ့သူပြောတာလေပြန်ပါပြန်ပါသူစကားနဲ့သူပြောတဲ့အခါကျတော့အဖေရဲ့ပြောတဲ့ဟာကြီးဒီဟိုတပတ်သူကနားလည်ကိုနည်းနည်းထက်ပါတာတော့ထက်တာပေါ့တခါအဲ့လူကနေပြီးတော့နောက်ထပ်တစ်ခါပြောအဲ့လူကနေနောက်ထပ်တစ်ခါပြောနေဆိုလူက3-4ဇက်လောက်3-5ဇက်လောက်ဖြစ်သွားပြီဆိုတော့ဖေရဲ့ပြောစကားတွေကဟိုရောက်တရောက်တွေနည်းနည်းတွေးဖဲကုန်တာပေါ့နော်ပြန်ပါပါအဲ့ဒါမှဖြစ်လို့လည်းဖြစ်တော့စာမရှိလို့တော့ဟုတ်ပါစာမရှိတော့သာရှိရင်တော့သာဟုတ်ကိုကိုယူထားလိုက်ရဲ့ဒီသာဟုတ်ကဘာတွေပြောတယ်ဘာတွေပြောတယ်ဘာတွေပြောတယ်ဖာရီယာဘုရားသာကိုတယောက်တည်းကြည့်လို့ကြည့်လို့ရတာပေါ့နော်ဟုတ်ပါဘူးခင်ရေးလို့မှတ်လိုက်ရင်ခုတော့ပတ်ထားတာလည်းမရှိဘူးနားနဲ့ကြားတာပဲရှိတာဆိုတဲ့ခါကျတော့ဟုတ်တော့ပြန်ပါပါအဲ့မတိကြတဲ့ခါကျွေးသွားတာကျုပ်ဘုရားရဲ့တရားကအနှစ်100သူမရှိတဲ့နောက်အနှစ်100ကြတဲ့ခါကျဘုရားရဲ့တရားပြောင်းသွားပြန်ပါ
พระเตียาเปี่ยวดอบ้าปอเลยลูกเสียพระเตียาแท้ตองยิ้มแย้มเด้ลูกทินได้อาหารตะคู่ปอน่ะบ่เนาะจริงมั้ยเอ้าบ่าแล้วสนเนาะอภิธรรมบ่เนาะเอาเนาะจริงมั้ยอภิธรรมลูกเสียหาบ่ารู้บ่มีบ่าบ่มีสิดาบ่จ้ะเอาเนาะจริงมั้ยบ่าบ่มีสิดาสราแลมึงนี่ตลอดก้าวเนลูกทินล่ะบ่เนาะจริงมั้ยจริงมั้ยเอาไปดูตรงนั้นเนาะရှိတဲ့ဟာတွေကတို့ဒုက္ခပေးတဲ့ဟာပေါ့နော်။ဘာမှမရှိတာတွေကမှတို့ဒုက္ခကိုငိမ့်စေတာတဲ့။အဲ့လိုမျိုးသိတာပေါ့နော်။ရှင်းပါပါလား။ခုထိအဲ့ဒါယူဆောင်နေရတာဘာလဲလို့ဆိုရင်တော့ပဋ္ဌာန်းဆိုတဲ့အရာကြီးတွေပေါ့နော်။ရှင်းပါပါလား။ဣတုပိစယောအာရဏပိစယောအတိဝတိပိစယောနဲ့။အဲအဲ့ဒါကြီးကတကယ်တော့ဘာမှမရှိတာကိုပြောတာနော်။ရှင်းပါပါလား။ဘယ်နဲ့ဟိတုပိစယောဘယ်နဲ့ကြောင့်ဘာမှရှိတာပြောတယ်လို့ကျွန်တော်ဩတကယ်တော့ဟိတုပိစီဆိုတာတကယ်တော့အကြောင်းဖြစ်တဲ့ဟာတွေကနေပြီးတော့သူ့ကျေးဇူးပြုလိုက်လို့မဟုတ်တော့သူ့ဖြစ်လာတဲ့အရာမဟုတ်လို့သူ့ဟိတုပိစယောနဲ့ဖြစ်တဲ့ဟာလို့ပြောတာဆိုပြီးတော့ပေါ့နော်ပြန်ပါပါဩအဲ့လိုမျိုးလို့ဆိုတဲ့ကြသူ့ဟာသူ့ဖြစ်တာမဟုတ်ဘူးပေါ့ပြန်ပါဖြစ်လည်းမရှိဘူးလို့ဆိုတာမျိုးလို့အဲ့ဒါယူဆကြတော့ဗျာเนาะတင်ပါမှာအဲ့လိုယူဆတော့အဲ့ဒါကိုပေါက်ပါတဲ့ပုံကဒီဟိတုပိစီယောအာရမဏပိစီယောနဲ့ဆိုပြီးတော့တစ်ခါ24ပိစီကိုပေါက်သွားအောင်ရွတ်တိုင်ရတဲ့သူတွေရွတ်သွားကြရွတ်သွားပြီးတဲ့ပုံကတွေကဘာမှမရှိတာဒီကိုသူတို့အတိရောက်ပါရောတင်ပါဘာမှမရှိတာဒီအတိရောက်သွားပြီလို့ဆိုတဲ့အခါကျတော့ဆိုချက်ပါဆိုအာပစ္စာမရှိဘူးလို့ဆိုလို့ရှိရင်ပစ္စံရှိလဲပါဖြစ်တယ်လေပေါ့နော်ပြန်ပါပါဟောအဲ့လိုဖြစ်သွားကြတော့အဲပစ္စံနေရှိတယ်ဆိုပစ္စံနေရှိလဲပါဖြစ်တယ်လေတကယ်ရှိတာတွေမဟုတ်ပါဘူးတဲ့ဟောအဲ့လိုဖြစ်တာပေါ့နော်ဖြစ်ပါတယ်မဟောအဲ့လိုဖြစ်တဲ့အခါကျတော့ဘာမှမရှိတာကိုတကယ်ကိုလက်ခံမိထားတဲ့အတိတရားကမှအမြင့်မြတ်ဆုံးတရားလို့သူထင်သွားပြီပေါ့နော်ရှင်းကြပါဗျာအဲ့လိုထင်သွားတဲ့အခါကျတော့ဟောအဘိဓမ္မာဆိုတဲ့ကြီးကသိကောင်းတဲ့ဟာကြီးသိကိုမြင့်မြတ်တဲ့ဟာကြီးနဲ့ဆိုပြီးတော့အခါတော့ဘုရားတရားလို့သူတို့ထင်ပါကြတော့ပါရဲ့။ရှင်ပါဗျာ။အဘုရားတရားလို့အဲ့အနစ်တရားမှာပြောင်းသွားတာနော်။ရှင်ပါဗျာ။နစ်တရားမှာပြောင်းသွားတဲ့ခါကျဟောဘုရားတရားပြောင်းခံရတဲ့ခါကျမရတော့ဘူးညာနော်။ရှင်ပါဗျာ။အဲ့ဒါကြောင့်လို့ဘုရားဘာသာလို့လုံနေကြပြီမှလည်းတရားတော့မရကြဘူးလို့သူတို့ပြောမှာပေါ့နော်။ဟုတ်ပါရဲ့ဗျာ။မရကြဘူး။အဘိလိုလဲလို့ဆိုလို့ရှိရင်တော့ဗုဒ္ဓဘာသာဘုန်းကြီးတွေကသီလပေးတယ်လို့ဆိုရင်လည်းသီလပေးတာတွေကအတုတဲ့သက်ချင်မှရောင်ချင်မှဤဒုက္ခခိုးချင်မှရောင်ချင်မှဤနဲ့ဟုတ်တော့လားနော်ဟုတ်တယ်ဗျာအဘောလို့ရောင်ချင်တာတော့ဟာတယ်ဆိုတော့ဩရောင်ချင်ရင်တရားသေးပြီးရဲ့နောက်ကြတော့နောက်ဘဝကြတော့တခါတကယ်ရဲလားမသိလို့နဲ့ဟောသူပြောတော့တာမဟုတ်လားပြောချင်ပါဘူးတကယ်တော့အဲ့ဒါမတိတော့တာပဲလို့ပြောကြတော့နော်ရှင်းပါဘူးတကယ်တော့အဲ့ဒီတော့ဘာမှမပါဘူးဖះပြောတာတော့ဖြစ်ပြန်ဒီလူတွေအချင်းချင်းပါတယောက်နဲ့တယောက်ဟာအပြစ်မြတ်တာတွေရှိတယ်ပေါ့နော်ရှိပါတယ်ဗျာလူကတော့တယောက်နဲ့တယောက်ကတဲ့လို့ကိုမရဘူးဟုတ်နော်ဟုတ်ပါဗျာလူတွေအခုတန်းပေါင်းကို8000နေပြီးတော့မကြခင်တွင်တန်းပေါင်း9000လောက်ဖြစ်လာလိမ့်မယ်နော်ရှင်ပါရှင်ပါအဲ့တော့သိမကြခင်အတွက်ပန်းပေါင်း1000လောက်တော့ဖြစ်လာတော့မှာဗျာနော်ရှင်ပါဗျာဘလို့လူတွေများနေနေတယောက်နဲ့တယောက်ခါရဲပြင်းပြလို့ကိုမရဘူးမပြင်းပြကြပါဘူးပြင်းပြဘူးအဲ့လိုမပြင်းပြတာကိုကိုယ်စိတ်နဲ့ကိုနေပြီလို့ဆိုလို့ရှင်ကတော့လည်းပဲရဖြစ်မှာပေါ့နော်ဖြစ်ကြပါဘူးရဖြစ်ပြီဆိုရင်တော့အဲတော်တော့ကိုယ်ပဲဖြည်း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 ကလေးတော့မှလုံနိုင်တဲ့အနေထားမရှိဘူးလို့ဆိုလို့ရှိရင်အော်သူဒုက္ခကြီးကြီးရောက်မှာတော့ရောက်ကြတယ်ဗျာ။ရဖြစ်ပြီးတော့ဝိဖြေတွေနဲ့ကွဲကုန်တယ်။ကိုသားတွေကိုသူမီးတွေနဲ့လည်းကွဲတယ်။ကိုမီးတွေကိုဖားတွေနဲ့လည်းကွဲတယ်။ကိုလျော်ကြားကိုမယားတွေနဲ့လည်းကွဲတယ်လို့ဆိုလို့ရှင်ကတော့ဘာနဲ့ဖြစ်ဖြစ်မကွဲပဲရတော့နေလို့မရဘူးတကယ်ရဖြစ်ပြီဆိုရင်လေ။ဟုတ်ပါတယ်ဗျာ။ရရလို့ဖြစ်ပြီးတော့ကြတော့လည်းပဲတကယ်ကြတော့လည်းပဲပြင်းပြဖို့ရတာမနေလို့လို့ပြောတာမဟုတ်လားဖယ်ရင်တော့ပေါ့ဗျာအဲ့ဒါအဲ့လိုဆိုတော့အဲ့ရဖြစ်ဆိုတဲ့ဟာဒီကိုမရောက်ကြပါကိုကောင်းဝင်လို့ဆိုတာမျိုးပေါ့ဗျာတော့ပြင်းပါဗျာဒီရဖြစ်တာဒီကိုဘာလို့ရောက်တာတော့လူတယောက်နဲ့တယောက်ကအဲ့လိုမျိုးလို့မင်းလိုက်တဲ့ခါကျတော့
ลูกเดียวเนี่ยเดียวกับเต็มเชี่ยดูว่ามันดูอะไรเนาะดูว่ามันดูแล้วเขาจะพอไปดูว่าเดียวเนี่ยเดียวเต็มเชี่ยมันดูเขาเนาะเขาแบบเนี้ยก็มวยไปเนี่ยอภิมินเนี่ยก็ด่าดมินเนี่ยแหละมันดูมันดูว่าก็อยู่ท่าได้เลี้ยวจ้ารู้แต่นี่ไม่รู้แหละอัจฉริยะแหละเต็มเชี่ยมันดูมันดูว่าเนี่ยดูเลยสระเลี้ยรอมันดูอะไรအကုန်လုံးနဲ့ကနေပြီးတော့တူတယ်ဆိုတာလေးကတစ်ချက်လောက်ကလေးယာယီပေါ်တာပေါ့ဗျာပြန်ပါပြန်ပါတစ်ချက်လောက်ကလေးယာယီပေါ်တာဆိုတာအေးတခါတည်းယောက်ျားရဲ့မိန်းမရဲ့ယူကြပါဆိုတော့ဩယောက်ျားလုပ်တဲ့ဆိုတော့ဒီမိန်းမငါယူတင်တာပေါ့ဟုတ်တယ်လားနော်ပြန်ပါဗျာတခါမိန်းမလုပ်တဲ့ဆိုတော့လေအေး तू ကငါယူတင်တယ်ဆိုတော့လို့ငါလည်းသူ့တော့ဖြစ်ယူတင်တယ်ဟာလေဘယ်လိုမြင်တာပေါ့ဗျာနော်တွေ့ကြထင်ကြတာပေါ့ဗျအဲ့လိုမြင်ကြတဲ့အခါကျတော့ဒါပါဖြစ်လို့လဲလို့မေးလို့ရှိရဲ့အဲငါလည်းပဲယောက်ျားဆိုမိန်းမရှိမှာဟုတ်တော့လားနော်မှန်ပါဗျမိန်းမလုပ်တဲ့သူကလည်းဟာငါမိန်းမဆိုယောက်ျားရှိမှာဖြစ်မှာဟာပေါ့နော်မှန်ပါဗျတကယ်တော့ငါမိဘကလည်းပဲငါရဲ့ဒီမှာဟုတ်တော့လားနော်မှန်ပါဗျငါမိဘကလည်းပဲသူတို့ချစ်ကြကြိုက်ကြမယ်သူတွေဆိုလို့ရှိရဲ့အမေသူတို့ရဲ့သားသမီးတွေကလည်းအများကြီးဟုတ်တော့လားနော်ဟုတ်ပါဗျအဲ့လိုဆိုတော့သူကမတူလဲချစ်ပါလဲဆိုသူကငါ့ကိုဝေခွဲပေးရပါပေါ့နော်ပြန်ပါပြန်ပါအဲငါကယောက်ျားယူလိုက်မယ်ဆိုရင်ဟောငါယောက်ျားငါချစ်ပါငါမိဘယူလိုက်မယ်ဆိုရင်ငါမိဘလည်းငါချစ်ပါတဲ့ဆိုတော့ဒါမျိုးလေးနဲ့ခဏလေးအတွင်းထဲမှာစိတ်ဖြစ်လိုက်တာဗျာနော်ဖြစ်ပါဗျာအဲခဏလေးအတွက်စိတ်ဖြစ်ပြီပါလို့လည်းချစ်တကယ်ချစ်လို့မရဘူးဗျာနော်ဟုတ်ပါဗျာပြောမယ်ဆိုရင်တော့သူစိတ်ကတည်းမျိုးကိုစိတ်ကတည်းမျိုးဆိုတော့သိချင်တော့တခါလေချားနေတာဆိုတဲ့ကြကိုဖြစ်ချင်တာ तू အနေမှာမဖြစ်ချင် तू ဖြစ်ချင်တာလည်းကိုအနေမှာဖြစ်ချင်နေစင်တော့ကြောက်ကြောက်တူဘူးမဟုတ်လားတူပါဘူးခင်ဗျာအဲအဲ့ဒါလို့မတူနေကြတဲ့ခါကျတော့ဘယ်နဲ့တူအောင်ကလည်းဘယ်နဲ့လို့လုံးကြမတော့ဘူးလို့ဆိုတာမျိုးပြောချင်းစရာကြီးပေါ့နော်ပြောချင်းစရာပါခင်ဗျာအဲကြောင့်မလို့အဲလူလို့ဟောတာသိချင်းစရာကြီးပါလို့ဆိုတာမျိုးလို့ပြောချင်းစရာကြီးဗျာနော်ဟုတ်ပါခင်ဗျာဒါကြောင့်မလို့လူလောကကြီးဟာမတွဲလာဘူးလို့ပြောကြတယ်ပေါ့နော်ပြန်ပါဗျာအဲ့ဒါကိုကျုပ်တို့ဗုဒ္ဓဖရာကနေပြီးတော့တခါတည်းပြောခဲ့တာဗျာနော်ဟုတ်တယ်ဗျာအဲ့ပြောခဲ့တာဒီကိုကျုပ်တို့ရောက်အောင်ကိုနားလည်အောင်လုပ်ကြဖို့လိုတယ်ဗျာနော်ပြန်ပါဗျာလို့အောင်ကျုပ်တို့ကဗုဒ္ဓဘာသာလို့လုပ်နေပါတော့ဗုဒ္ဓပြောခဲ့တာဘာလဲဟာလို့ဆိုပြီးတော့ကျုပ်တို့ပြောင်းလို့ရမှာညာတော့လို့ရမှာပါခင်ဗျာဘုရားပြောခဲ့တာဘာလဲဟာလို့ဖြစ်ဘာလဲဟာဆိုဘုရားပြောခဲ့တာကြီးอ่ะအခက်ကြီးလို့ဆိုပြီးတော့ထင်နေကြတယ်တော့ပြင်ပါဗျာတကယ်တည်းကတော့မခက်ဘူးဟုတ်တော့ပြင်ပါဗျာတကယ်တည်းမခက်ဘူးလို့ဆိုတော့ဘာမခက်တာတော့ဆိုလို့ရှိရင်ကိုကနေပြီးတော့လူတွေနဲ့ဆက်ဆံရတယ်ပြင်ပါအဲလူသားပေါင်းကိုတခါတည်းဟုတ်လားပြန်ပါအဲအများကြီးဖြစ်နေပြီဆိုတော့ဗျာနော်ပြန်ပါဗျာအဲသားပေါင်းကို8000ကျော်9000လောက်ဖြစ်နေပြီဆိုလည်းပဲအဲ့လူတွေအကုန်လုံးနဲ့ဆက်ဆံရဆက်ဆံရဟုတ်ပါနော်ပြန်ပါဗျာသူတို့ကသာမထိခိုက်စေနဲ့ဟုတ်ပါနော်ပြန်ပါဗျာသူတို့မထိခိုက်ရင်သူတို့နဲ့ကိုယ်နဲ့သူတို့သူကသူတို့ကကိုယ်မမိုးဘူးဗျာနော်ဟုတ်ပါတယ်ဗျာသူတို့ထိခိုက်ရင်တော့ခံနိုင်မှာမလားမခံနိုင်ပါဘူးဗျာကိုယ်ကိုမုန်းပါရဲ့နော်မုန်းတော့ပါဗျာအဲ့တော့သူတို့မထိခိုက်စေနဲ့ဆိုတော့ဟာဘယ်လိုဟာရီကသူတို့ထိခိုက်တယ်လဲဟုတ်ပါနော်ပြန်ပါဗျာအဲ့လိုဆိုတော့ဘယ်လိုဆိုရဲဒါသူတို့နဲ့ကနဲ့အမှုဖြစ်တယ်လဲဟုတ်ပါနော်ပြန်ပါဗျာဘယ်လိုဆိုရင်ငါသူတို့နဲ့ကနဲ့အမှုမဖြစ်ပါလဲဟောအဲ့လိုမျိုးပေါ့ဗျာနော်ပြန်ပါဗျာလဲဆိုတော့အဲကိုမွေးထားတဲ့သားသမီးဆိုလို့ရှိရင်ကိုအမှုဖြစ်သေးဦးဟာကိုမွေးပြီးလိုက်တဲ့မိဘဆိုရင်လည်းကို့အမှုဖြစ်စေဘူးဟာလို့ထင်ပေမဲ့မရဘူးတော့မရပါဘူးခင်ဗျအဲဖြစ်တာပဲအမှုကတော့တော့ဖြစ်တာပါဗျအေးအဲ့လိုဒါဘာဖြစ်လို့လဲလို့ထင်တော့မတိလို့ပဲကတော့တင်ပါဗျာဘာမတိတာလဲဆိုတော့ကို့ဘာပါသက်ရှိတယ်ကို့ဘာကို့ကိုရှိတယ်ကို့ဘာမျက်နှာအနေထားကိုလည်းဟာပါအချိုးလည်းရှိတယ်ရှိပါဗျာအဲ့ဒါတော့ပါသက်ကတော့ဝစီလို့ပြောတယ်တင်ပါတင်ပါဒီကိုကြတော့ကာယလို့ပြောတယ်ပြန်ပါဗျာမျက်နှာနေထားကိုလည်းဟာပါကြတော့မနာလို့ပြောတယ်ဟုတ်တော့ပြန်ပါဗျာအဲမနာဆိုတော့စိတ်ပေါ့ဗျာတော့ပြန်ပါဗျာစိတ်ရယ်ကိုရယ်နှုတ်ရယ်ပေါ့နော်ကိုရယ်နှုတ်ရယ်စိတ်ရယ်ဟုတ်နော်ပြန်ပါအဲနှုတ်ရယ်ကိုရယ်စိတ်ရယ်ဟုတ်လားသုံးခုရှိတယ်လူမလည်းလူတိုင်းလူတိုင်းဒီမှာကိုရယ်နှုတ်ရယ်စိတ်ရယ်ကမရှိသူလို့မရှိဘူးရှိတာကြီးတယ်ပဲပေါ့နော်ဟုတ်ပါတယ်ပြန်ပါ
အဲ့ကိုရဲ့နှုတ်ရဲ့စိတ်ရဲ့နဲ့လည်းဆက်ဆံကြရတာပေါ့နော်ဆက်ဆံရပါဘူးအဲကိုမွေးထားတဲ့သာသမီဆိုလားငါသားရဲ့ပါညာတဲ့ဆိုတာလူမျိုးလေးပြောတာပေါ့နော်ပြောရတာတခါကိုမွေးပေးတဲ့မိဘဆိုလားဖေရဲ့တလို့မေရဲ့တလို့ဆိုတာပြောရတာပဲပေါ့လားအဲ့တော့ကိုမိဘတဲ့သာသမီသာတယ်လို့ပြောတာဆိုလေနဲ့မရလည်းပြောရတာပဲနော်ပြောရတာပါခင်ဗျတဲ့သူတွေနဲ့လည်းမပြောဝဲနေလို့ကိုမရဘူးပြောကြရတာပဲပေါ့လားပြောကြရပါခင်ဗျပြောရင်လေကိုနဲ့လည်းလုံးတယ်နှုတ်တယ်လည်းပြောတယ်ပြက်တာအနေထားနဲ့လည်းပဲအဲချိုးကြရတာပဲဟုတ်လားဟုတ်ပါတယ်ခင်ဗျအဲ့တော့ဒီသုံးခုအဖြစ်လွယ်လွယ်လေးလုပ်လို့ရတာပဲနှုတ်တယ်ပြောတယ်ဆိုတာလည်းလွယ်လွယ်လေးပဲမဟုတ်လားဟုတ်တယ်ခင်ဗျအဲကိုနဲ့လုံးတယ်ဟာလည်းလွယ်လွယ်လေးပဲဟုတ်နော်ပြင်ပါပါပြက်တာအနေထားလေးနဲ့ချိုးပြရတယ်ဆိုတာလည်းလွယ်လွယ်လေးပဲဆိုတော့ဒီလွယ်လွယ်လေးအလုပ်ကတကယ်လို့များသူ့ကိုအခါရမခံခြင်းစရာဖြစ်စီရဲ့လို့ဆိုလို့ရှိရဲ့အဲဒါဆိုတော့သူကကိုယ်ကိုခံခြင်းမရတော့ဘူးလားတော့မခံခြင်းပါဘူးဗျာဟုတ်ခံခြင်းတော့ဆိုလို့ရှိရင်သူလက်ကိုပြန်ပြီးတော့ညံလောက်ပါပဲဗျာတော့လုတ်ပြန်ပါပဲဗျာဟောသူညံလောက်တဲ့ဟာကြတော့လည်းပဲငါလှုပ်လို့သူကညံလောက်တာဆိုရင်ကိုယ်ကခံနိုင်မှာမလားဗျာမခံနိုင်ပါဘူးဗျာဘယ်လုံးခံနိုင်ဘူးဗျာအဲ့လိုလားမခံနိုင်သွားကြပြီလို့ဆိုလို့ရှိရင်တော့ပြောင်းနေတော့ကတော့ဒါပฏิပက္ခဖြစ်တာလို့ပြောကြတော့တော့မသိမြတ်တော့ဘူးခင်ဗျာအဲ့တော့ကျုပ်တို့ဘုရားကလူတွေကိုသိမြတ်တဲ့ဤကိုသူဟောခဲ့တာဗျာတော့ဟုတ်တယ်ခင်ဗျာအဲ့လိုမသိမြတ်တဲ့ဒီအပြောတွေအပြုတွေအနေတွေတခုခုဖြစ်တယ်လို့ဆိုရင်ကတော့ဒီလူဟာတော့ဖြစ်ဆင်းရဲဒုက္ခရောက်ပြီလို့သာဖတ်တော့တော့ဆင်းရဲတော့ပေါ့ခင်ဗျာအဲ့တော့ဘုရားလူလောကကြီးအဆင်းရဲအောင်ကတော့ဘယ်လိုပဲဆန်ကြီးတဲ့ရှာနေကိုစိတ်မကူးနဲ့ဟုတ်တော့လားနော်သမင်းပဲစားရဖို့ကြီးတဲ့စိတ်ကူးမှုနေနဲ့အဝတ်ဝတ်ရဖို့ကြီးတဲ့လည်းစိတ်ကူးမှုနေနဲ့တကယ်တော့သမင်းစားရဖို့ဝတ်ဝတ်ရဖို့ပိုက်ဆံထရာလည်းပဲစိတ်မကူးနဲ့လို့ဆိုတာမရှာလို့တော့လည်းဖြစ်ပါမလားဗျာနော်ဖြစ်ပါဘူးဗျာဖြစ်ဘူးအဲ့ပဲဆန်ကြီးတဲ့ရှာနေလို့မဖြစ်ဘူးသမင်းစားရဖို့ပဲလုပ်နေလို့မဖြစ်ဘူးဟုတ်တယ်လားဖြစ်ပါဗျာအဝတ်ဝတ်ရဖို့ပဲလုပ်နေလို့မဖြစ်ဘူးကိုအိမ်ထဲရာနဲ့နေနိုင်ဖို့အတွက်ပဲအလုံးလုံးနေလို့မဖြစ်ဘူးကို့မကြမ်းပါရင်ဆေးတို့ဝါတို့ကုဖို့ရာအတွက်ဆိုပြီးတော့ပဲလုံးလုံးနေလို့မဖြစ်ဘူးဟုတ်တော့ပြန်ပါဘူးလုံးလုံးနေလို့မဖြစ်လို့အလုံးမလုံးပဲနေရမလားလို့ဆိုရင်အလုံးမလုံးလို့လည်းမဖြစ်ဘူးဟုတ်ပါဘူးဟုတ်တော့ပြန်ပါဘူးကဲလုံးလုံးမလုံးလို့လည်းမဖြစ်ဘူးအလုံးလုံးတဲ့အခါမှာဆိုလူတွေနဲ့ဆက်ဆံရတယ်မဟုတ်လားဆက်ဆံရပါဗျာကိုလုံးလုံးပြီလို့ဆိုရင်ကိုမိမရှင်လည်းမိမနဲ့ဆက်ဆံရယောက်ျားရှိလည်းယောက်ျားနဲ့ဆက်ဆံရတယ်ဟုတ်တယ်မလားနော်ပြန်ပါဘူးအဲ့ဒါလိုပဲသားတွေမယားတွေနဲ့ဆက်ဆံရတာတွေလည်းမကပဲမိတ္တိဖေတွေနဲ့လည်းဆက်ဆံရတယ်ဟုတ်နော်ဆက်ဆံရပါဘူးကိုခိုင်းမဲ့လူတွေနဲ့ရောကိုခိုင်းတာကိုလုပ်တဲ့လူတွေနဲ့လည်းဆက်ဆံရတာပဲနော်ဆက်ဆံရပါဘူးကိုလူဆက်ဆံရတာပဲကွာနော်လူကတော့တယောက်နဲ့တယောက်မဆက်ဆံရသူလို့ရှိကုန်ရှိဘူးကွာနော်ရှိပါဘူးခင်ဗျာတကယ်တော့တတ္တဝါဆိုတာဟာခွေးတွေလည်းတတ်တော့ ਆ နွားတွေလည်းတတ်တော့ ਆ ပါပဲเนาะပြန်ပါဗျာပြောပါစေတော့တစ်ပင်နေတောင်မှတတ်တော့ ਆ လို့ပြောရရပါတယ်ကြာเนาะရပါပါဗျာถ้าว่าတော့ခွေးတွေပဲဖြစ်ဖြစ်နွားတွေပဲဖြစ်ဖြစ်လဲဆက်ဆံရတာပဲเนาะတကောင်နဲ့တကောင်လေဆက်ဆံရတဲ့အခါသူတို့လည်းဟာမတည့်ဘူးလို့ဆိုလို့ရှိရင်ကြိုက်တော့ ਆ ပဲမဟုတ်လားကြိုက်ကြပါလေကြိုက်ကြတာပဲခွေးကြတာပဲနွားတွေဆိုလဲเนาะပြန်ပါဗျာအဲ့လိုခွေးကြတယ်ကြိုက်ကြတယ်ဆိုရင်လူတွေမွေးထားတဲ့ခွေးတွေနွားတွေဖြစ်တဲ့အတွက်ကတော့ထိမ့်လို့နည်းနည်းတော်သေးတာပေါ့နော်ပြန်ပါဗျာတော်တယ်မှာဆိုရင်ကတော့ဗလာနဲ့ဟုတ်တော့လားပြန်ပါမင်းတို့နဲ့ငါတို့နဲ့တွေ့လို့ရှင်တော့ငါတို့ကနိုင်မင်းတို့ချပဲမင်းတို့ကနိုင်ရင်လည်းငါတို့ချပေါ့ဟုတ်တော့လားပြန်ပါဗျာအဲရှုံးတဲ့လူကပြေးပေါ့နော်ပြန်ပါနိုင်တဲ့လူကလည်းလိုက်ပေါ့ကဲအဲ့လိုနေကြထိုင်ကြတာဗျာနော်ဟုတ်ပါရဲ့ဗျာဒါကြောင့်တို့တွေဆိုခွေးတွေနွားတွေဆိုတာတော်ရဲပါသားနေမတို့တယ်ဘုရားနော်ပြန်ပါဗျာလူတွေကတော့အဲ့လိုမဟုတ်ဘူးနဲ့တယောက်နဲ့တယောက်တခါတည်းမချကြနဲ့ဟာပါတော့ပြန်ပါချကြရင်တော့ဒါအမှုဖွင့်ဆိုပြီးတော့တယောက်ချင်းမနေနဲ့ပေါ့နော်ပြန်ပါဗျာအခုခင်ဗျားတို့တွေနေကြထိုင်ကြတယ်ဆိုတော့တယောက်ချင်းနေနေတာမဟုတ်ဘူးပြောရမယ်ဗျာနော်ပြန်ပါဗျာဟုတ်ပါတယ်ခင်ဗျားတို့ကဖွင့်နေနေတယ်ဟာဟုတ်ပါတယ်ဗျာဘာလဲဆိုတော့နိုင်ငံဆိုပြီးတော့နော်ပြန်ပါအဖွဲ့ကြီးရတော့အဲ့နိုင်ငံဆိုတဲ့အဖွဲ့ကြီးထဲမှာခင်ဗျားတို့ကနိုင်ငံသားဆိုပြီးတော့နိုင်ငံသားအချင်းချင်းတူတယ်ဆိုပြီးတော့ဗောနော်ပြန်ပါဗျာဟောအဖွဲ့နဲ့နေတာဒီအဖွဲ့နဲ့နေတယ်ဆိုတော့ဘာလုပ်တာတော့ဘာလို့ဖွဲ့ထားတာတော့ခင်ဗျာ
เตียวเดียวเดียวปฏิบัติค่ะผิดตาชื่อลูกชื่อเองโอ้เนาะจริงมากปฏิบัติค่ะผิดตาชื่อลูกชื่อเองค้างได้ดูอ่ะเปลี่ยนไม่ลงเนี่ยโอ้เนาะจริงมากเปลี่ยนลงเองกูลงได้ดูอ่ะแล้วเว้ยตู้ลงอ่ะตู้เปลี่ยนลงอ่ะก่อนล่ะสู้ตัวเปลี่ยนลงมาไปหมดล่ะเปลี่ยนลงมาบ่เนี่ยอ๋อเปลี่ยนลงเองกูว่าตู้ลงลงตัวกูเปลี่ยนลงกูว่ากูเปลี่ยนลงลงกว่าแล้วตู้เปลี่ยนลงแท้เนาะแกงี้บ่ล่ะมันงี้หนอเนี่ยมันงี้ไว้แต่ตะคาแรกโกเตียวเนี่ยเตียวกูเจ้าออกไปแล้วนี่เนี่ยไปโหตึ้งดีตึ้งโหบ้งดีบ้งไปลงเนี่ยมาพอล่ะก็เนี่ยเออสิดีลุโลกโดดแตกล่ะล่ะครับโดดแตกออกคุณลุโลกโดดแตกล่ะล่ะครับละกานี่โดดแตกล่ะล่ะบ่ถูกปูยะเนาะจริงๆอภเณรเนี่ยลูกอ่ะเลยถูกป่ะเนี่ยอภเณรเนี่ยสรุปไตตู่ปีดาสรุปอภเณรเนี่ยพอล่ะဟုတ်ပါရဲ့အဲ့တဲသူပြီးသားဆိုတဲ့အဖွဲ့ကနောက်ဆုံးပဲတို့တို့တိုက်ပြီးမှသမတကြီးဖြစ်လာတယ်တို့ရှင်မင်းကြီးဖြစ်လာတယ်လို့ဆိုတော့အဲ့သူကဘာလို့လဲဆိုတော့တိုက်ပြီးလို့ကငါအကြီးဆုံးပဲဆိုပြီးသားလားသူ့အောက်မှာအဝကြီးဖြစ်လိုက်ဘယ်လိုရောဘာဖြစ်လိုက်နောက်ဆုံးပဲတော့ဆယ်မူးဖြစ်လိုက်ပေါ့ဗျာတော့ညာမူးဖြစ်လိုက်အဲ့ဒါကြီးကဘာတွေလဲလို့ဆိုရင်အဲ့ဒီသမတကြီးရဲ့ကိုယ်သားတွေဟုတ်ပါရဲ့အဲ့ဒါကြီးကဘာလို့ဘယ်သူကခတ်တာတော့လို့ဆိုတော့ဒီလူတွေကနေပြီးတော့ဟောဗျာเนาะပြန်ပါပါကဲကတို့အဖွဲ့ကြီးရဲ့ဒါကတို့အုတ်ချုပ်တဲ့အဖွဲ့ဆိုပြီးတော့ခန့်တာမဟုတ်လားဗျာဟုတ်ပါတယ်ဗျာခန့်တဲ့အခါကျကဲဒီလူတွေတွေကနေပြီးတော့ပြဿနာတစ်ခုဖြစ်မယ်ဆိုရင်ဖြစ်ပြီလို့ဆိုလို့ရှိရဲ့စိတ်နဲ့လက်နဲ့လာမလုပ်ဘူးလို့ဆိုရင်ပြန်မလုပ်နဲ့ပြန်ပါဟုတ်နော်ပြန်မလုပ်ခဲနဲ့ပါဖြစ်လားအဖွဲ့ကိုတိုင်လိုက်ဟုတ်ကဲ့ဩသူများပါထားပါတယ်ကျွန်တော်ဟာဘာတွေကျွန်တော်မပြောနဲ့ယူပါတယ်ကျွန်တော်ဘယ်လိုလိမ်ပါရဲဟုတ်တယ်လားပြန်ပါဘူးအဲကျွန်တော်ကိုတခါတည်းဘယ်လိုတခါတည်းရိုက်ပါရဲနင့်တော်လှုပ်ပါရဲပေါ့ဗျာပြန်ပါအစရှိသူဖြင့်သူလူချင်းလူပေါ်မှာအပြောနဲ့ကျူးလွန်ကျူးလွန်အပြုနဲ့ကျူးလွန်ကျူးလွန်မျက်နာအနေထားကိုလက်ဟာပါနဲ့ပဲကျူးလွန်ကျူးလွန်အဲကျူးလွန်တာတခုရှိလို့ရှိရင်တိုက်ကြလိုက်ဟုတ်တယ်လားနော်ပြန်ပါဒါကြီးကပြောလို့ဆိုတော့သိကိုကြီးလွန်နေပြီဖြစ်တဲ့အတွက်အခုလိုမျိုးပြောတဲ့အခါကျတော့ရှုပ်နေလေပဲเนาะပြန်ပါပါတကယ်တော့လူကအဲ့လိုသိရပါဗျာเนาะပြန်ပါဗျာကိုအဖွဲရှိမှတော့မသိဘူးဗျာเนาะဟုတ်ပါဗျာဟိုလေအဖွဲရှိမှမသိဘူးကိုတိုင်းပြင်ကိုရွာပါကြီးလိုပါတော့ဗျာရောက်ကွယ်ဥပ္ပထတော့ပါတော့ဆာမဲအဲ့ဒါကြီးတကယ်ကျတော့ကျုပ်တို့ရဲ့အလုံးချဖို့အတွက်ထုတ်ထားတာပေါ့လားဟုတ်ပါဟုတ်ပါနောက်တစ်ခါရဲစခန်းတို့ဘာလို့ဆိုတာလေးတို့ရုပ်တယ်မှုလို့ဆိုတာလေးတို့ကြတော့တကယ်လို့ပါလူတယောက်ကနေရဲစက်စက်ကျူးလွန်နေဆိုရင်ကျူးလွန်တဲ့သူကသူ့ကိုတခါတည်းထိမ့်မဲ့လူပြုမဲ့လူမခမ်းနာမလုံနိုင်အောင်အတွက်တခါတည်းခံနိုင်အောင်အတွက်သူ့ထက်ပါတဲ့လက်နဲ့တွေနဲ့ရဲတွေပေါ့နော်ရှင်းပါဗျာအဲ့လိုမျိုးလို့ထားထားတာဆိုတော့ဒီတိုက်ပြည်ရဲ့ဖွဲ့စည်းပုံကြီးကိုယ်တိုင်ကိုကဟုတ်တော့ပြန်ပါအဲဒီလူတွေအတွက်ပဲဗျာဒီလူတွေကနေပြီးတော့ဒါဖွဲ့ထားတာတော့ဟုတ်ပါဗျာအဲ့တော့အဲ့လိုမျိုးလို့ဖွဲ့ထားတော့အဲ့လိုဘာလို့ဖွဲ့ထားတာအဲ့လိုဖွဲ့ထားတဲ့အခါကျတိုးတက်လာတာပေါ့လူတွေကလေပြန်ပါဗျာအဲ့ဘယ်လိုတိုးတက်လာလဲဆိုရောင်းတဲ့လူကရောင်းဝဲတဲ့လူကဝဲဟုတ်တယ်ဗျာတော့ပြန်ပါဗျာကဲကိုကလုံးတဲ့လူကလုံးအဲ့ဒီဟာကိုသုံးတဲ့လူကသုံးဒီလိုမဟုတ်လားတော့ဟုတ်ပါတယ်ဗျာကဲသုံးတဲ့ဟာဒီသုံးကျင်တဲ့ဆိုတော့မှလေလုံးတဲ့လူရှိရင်သုံးလို့ရပါမလားသုံးမရပါဘူးဗျာကဲသုံးတဲ့လူမရှိဘူးဆိုရင်လည်းလုံးတဲ့လူကလည်းပဲသူကရောင်းလို့ရပါမလားဗျာမရပါဘူးဗျာအဲသုံးတဲ့လူရှိရင်လုံးတဲ့လူလည်းမရှိဘူးဟုတ်တယ်လားနော်ဟုတ်ပါဗျာကဲလုံးတဲ့လူရှိတယ်ဆိုတော့ရှင်သုံးတဲ့လူလည်းရှိတယ်ဟုတ်တယ်လားနော်အဲအဲ့လိုဆိုတော့လူတွေဟာကိုတတ်တာကိုကိုတခါတည်းသင်ကြပြီးတခါလာလုံးကြတော့တာလေညီမဗျာအဲလုံးကြတဲ့အခါကျတော့အဲ့ဒီအလုံးနဲ့ကိုကနေပြီးတော့တကယ်လုတ်သွားပြီလို့ဆိုရဲခါကြတော့တွင်အောင်ကိုလုံနိုင်တယ်မဟုတ်လားလုံနိုင်ပါတယ်ကိုသုံးတဲ့ပစ္စည်းတွေကိုအကုန်လုံးကိုဘာသာကိုလုံတယ်ဆိုရင်တော့တွင်မမလားမတွင်ပါဘူးတွင်ဘူးရနော်ကိုယ်ရင်လဲကိုဘာသာကိုဆောက်ပဲဟုတ်တယ်လားနော်ပြန်ပါပါအဲကိုတစ်ပတ်စားဖို့အတွက်လဲကိုယ်လည်းလဲကိုဘာသာကိုဆောက်ရပဲဟုတ်နော်ပြန်ပါပါအစ်ဒီရဲ့လည်းပဲကိုစားဖို့အတွက်ကိုဘာသာကိုဆောက်ရပဲဆိုရင်ပဲကိုသုံးဖို့ရအတွက်ပဲကိုလုံရတဲ့ဟာကိုသုံးပဲဟာရအကုန်လုံးအတွက်ကိုကြီးလောက်ရတယ်ဆိုရင်ဒီသူဟာဘယ်လိုလုပ်တိုးတက်ပါလဲတော့တိုးတက်ပါဗျာတိုးတက်ဟိုအခုကြားတဲ့အခါကျတော့တက်တယ်လူဟုတ်လောက်တယ်လူနဲ့လေးပြန်လောက်တယ်လူနဲ့မော်တော်ကားလောက်တယ်လူနဲ့
ုတ်တယ်လူကလုတ်တဲ့အခါကျတော့လေးပြန်ကိုမလုတ်တတ်ပြီမလို့လည်းပဲဟောသူတို့လုတ်ထားတာဟောကျွတ်တော့စီးကျင်ရတာပဲမဟုတ်လားရတာပေါ့ပဋ္ဌာန်လေးပြလိုက်ဝင်တော့ပြန်ပါအဲဘောတော်ကလည်းကိုမလုတ်တတ်ပြီပဲဘောတော်ကစီးကျင်ရတာပဲမဟုတ်လားရတာပေါ့အဲအဲ့ဒါလိုပဲတခါလဲဆိုင်ကယ်လေးရတာပဲသက်ဘိတ်လေးရတာပဲတော့ကျွတ်တော့စီးနေတယ်ဖဏတ်တော်ကျွတ်တော့လုတ်တတ်လို့လားဗျာတော့လုတ်တတ်ပြီပဲဟောဖဏတ်မပါဘူးနဲ့လမ်းသွားရကျွတ်တော့၆ဒီပါလေးပေါ့ကုန်မှာပေါ့တော့ပေါ့တာပေါ့အဲအဲ့လိုဆိုတဲ့အခါကျကျွတ်တော့အဲကိုသုံးမြင်တဲ့ဟာကိုသူများတွေကလုံးအဲသူများတွေကလုံးတဲ့အတွက်ဟောသူများသုံးနိုင်တဲ့ဟာဆိုတော့ကိုလုံးတဲ့ဟာသူများသုံးနိုင်တာဖြစ်ရမှာမဟုတ်လားဖြစ်ရမှာပေါ့ဗျာအဲ့လိုဆိုတော့ဟာသိရမယ်ဗျာနော်ဖြစ်မှာပါဗျာအဲ့လိုမျိုးလို့အခုကတော့လုံးတော့လာကြလို့ဘုလို့ဈေးတွေကလည်းဈေးရောက်ဈေးဝယ်တွေကလည်းဈေးတွေဒီသွားဝယ်ဒီလိုမဟုတ်လားဗျာနော်ဟုတ်ပါဘူးအစားအသောက်တွေကိုလည်းပဲတခါတည်းအဲကောကောကကချက်ပြုတ်ပြီးတော့တခါလေးရောက်တဲ့လူတွေကလည်းရောက်အဲ့ဒါတွေကိုစားကျင်တဲ့လူတွေကလည်းသွားစားတယ်လို့မဟုတ်လားနော်ဟုတ်ပါတယ်ခင်ဗျာစားတဲ့လူတွေမရှိရင်လည်းချက်ပြုတ်လို့ရပါမလားရပါပါခင်ဗျာချက်ပြုတ်တဲ့လူတွေမရှိရင်လည်းစားကျင်တဲ့လူတွေစားလို့ရပါမလားခင်ဗျာရပါပါခင်ဗျာကဲအဲ့လိုတယောက်နဲ့တယောက်ဟာထိကြထိုင်ကြတာမဟုတ်လားဟုတ်တယ်ခင်ဗျာအဲ့လိုဆိုတော့ဟာလူတွေဟာအလုံးလုံးကြရတာပါလားပေါ့နော်ရှင်းပါအလုံးလုံးကြရတယ်ဆိုတာကိုယ့်အလုံးကပါလို့လေလို့ပြောလူတွေသုံးသုံးဖို့အတွက်ရတဲ့အလုပ်ပေါ့ဟုတ်တယ်လားနော်ဟုတ်ပါဘူးလူတွေအသုံးချလို့ရတဲ့အလုပ်ကိုမလုပ်နေတာလို့သိပြီးကြလားကိုယ်နဲ့ကိုယ့်အလုပ်ကိုဟောအဲ့ဒီလူတွေအတွက်ကိုယ်နဲ့ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်မယ်လို့ဆိုတဲ့စိတ်ကူးစိတ်သားမျိုးထားပေးရမယ်ဗျာနော်ထားရမှာပါဆရာငါပြဿနာရတယ်ကွာလုံးမှာပဲဆိုပြီးတော့လုပ်တာမျိုးမဖြစ်အောင်နော်ပြင်ပါဗျာအဲ့လိုတင်တော့ဝူးကြည်တန်းကြီးလောက်တာဖြစ်သွားမှာပေါ့နော်ဟုတ်တော့ပါဗျာအဲ့တော့အလုံးသမားအညံ့သားဆိုရယ်သူကအဲ့လိုသူရဲ့အညံ့သားပဲဗျာနော်ပြန်ပါဗျာအာကိုကပတ်စံရဖို့တော့ပဲလောက်တာပဲဒီလောက်ဟာတခါတည်းလူလောကအတွက်အကျိုးများတယ်လူလောကအတွက်အကျိုးတွေရှိတယ်အကျိုးရှိတဲ့ဟာဆိုရယ်ဒါတော့အကောင်းဆုံးဖြောင်းတော့မယ်ငါလောက်ရတဲ့ဟာကိုလို့အဲ့လိုမျိုးလို့စိတ်ရှိတဲ့သူကတော့နည်းကြသေးတယ်လို့ပြောပါဗျာနော်နည်းကြပါသေးတယ်ဗျာအဲ့တော့အဲ့ဒီလိုလုံးလို့ရတဲ့ဟာကြတဲ့တော့လေဝဲကွာသုံးဆွဲပြလိုက်ကြဗျာပြောဗျာနော်ရှင်ပါဗျာအဲ့ဒါလည်းဘာလို့မသိဘူးပိုက်ဆံလည်းဘာလို့မသိဘူးအလုပ်လည်းဘာလို့မသိဘူးဗျာနော်ဟုတ်ပါဘူးအဲဘဖြစ်လို့သာလုံးရတာဟုတ်လားရှင်ပါဗျာဘဖြစ်လို့သာပိုက်ဆံလည်းပဲတခါလေရေယူရတာပေါ့နော်ဟုတ်တယ်ဗျာအဲ့တော့ကိုသုံးစရာရှိရတဲ့နဲ့ပိုက်ဆံမရှိရင်လည်းသုံးလို့မရတော့ဟောပိုက်ဆံကိုအရေးထားရတာပေါ့နော်အရေးထားရတာပေါ့ကိုယ်သုံးဖို့အတွက်ပဲရေးထားရတယ်ဆိုမျိုးလိုလိုနဲ့ဖြစ်နေတာနော်ပြန်ပါဗျာအဲ့ဒါလိုပဲအလုပ်တွေလည်းပဲအာအဒီပိုက်ဆံရဖို့အတွက်လိုရတာပေါ့လေအတိအသိနဲ့ပြီးတော့နေကြရင်လောကကြီးမှာလုံးဖြစ်ဘူးဗျာနော်ပြန်ပါဗျာအဲ့ဒါလိုနေပြီးနေကြရာကနေပြီးတော့ဒီနေ့ဆိုရင်ကျွတ်နိုင်ငံကြီးမှာဖြစ်နေတာဗျာနော်ဟုတ်ပြန်ဗျာကျွတ်နိုင်ငံကြီးမှာဖြစ်နေတယ်ဆိုတာဘယ်လိုဖြစ်တာတော့ခင်ဗျာသစ်သားဖြစ်တယ်သစ်သားဖြစ်ရင်ကနေပြီးတော့စူးစားပြီးတိုင်ရိုက်ခိုင်ရင်ကနေပြီးတော့ပညာတွေလည်းစူးစားလိုက်တယ်ဆိုရင်သူဆယ်ရက်လောက်ဘလောက်လောက်အောင်သားလဲဆိုရင်ဘယ်ဘူတင်နိုင်ပါတယ်ရအောင်เนาะဟုတ်ပါမှာအဲတော့ဘူဒီပါတွေဖြစ်လာပြီဆိုရင်ဘူကနေပြီးတော့ဘူကြီးဖြစ်လာရောเนาะပြန်ပါအဲဖြစ်လာတဲ့ခါကျတော့အဲဘူကြီးဆိုရင်သူကသူ့ရဲ့စစ်တပ်ပါသူကအာဏာရှိတာဟုတ်ပြန်ပါဗျာအာသာရှိတော့သူကအဲ့ဒီတဲ့အာသာရှိတာပေါ့ဗျာလူတွေပုံမှာလည်းအာသာရှိတယ်လို့သူထင်တာနော်ဟုတ်ပြန်ပါဗျာအဲ့ဒီခါကျအဘာလေးမပါဘူးလားပါလို့ရှင်ပြေးကြပါဆင်အောင်ပြေးပြေးကြရတာမဟုတ်လားပြေးရတာပါဗျာအဲ့လိုနဲ့တခါလဲသူတို့ကတခါစီးပွားတွေဖြစ်နေကြဟုတ်လားဟုတ်ပါဘူးတတ်တဲ့သူတို့လုံနိုင်တာအတွက်လုံအားကြတယ်သူတို့လုံတာပုံပေါ်တဲ့အလကားရှောက်တောင်းနေတာအလကားရှောက်ယူနေတာကြနော်အဲ့ဒါဘာလို့တာလဲလို့ပဲသူဖြစ်မသိနေတာလေလို့ပြောပါတော့ဟုတ်ပါဘူးခင်အဲ့အဲ့လိုမသိနေတော့ဟောဖြစ်ဖို့ကြီးတွေဆိုတဲ့သူတွေကတော့သူကဘီလီယံနာလို့မီလီယံနာလို့ဆိုတဲ့အနေထားလောက်ထီအောင်သူကချမ်းသာသွားကြအောင်ဖြစ်သွားကြအောင်သူရဲ့လောက်အားရဲ့တဘောကတော့ဘယ်သူတို့ကြပြားတော့ပူပါမဟုတ်ဘူးသူတို့သာသမီကြောင်းထားရတာနဲ့သာသမီကြွေးရတာနဲ့သူတို့တွေနေရတာနဲ့ပေါ့ဗျာနော်ပြန်ပါပြန်ပါသူတို့ရတဲ့ပိုက်စားသူတို့သုံးဝရလောက်ပဲရှိမှာပါဟုတ်တယ်မလားဟုတ်ပါတယ်အခုကြားတဲ့အခါကြာမလို့ရွှေလေးကိုပိတ်သားပေါင်းများစွာတော့ဟုတ်တော့တင်ပါခါတော့သူတို့ဒီမှာရှိပြီးတော့ပိုက်စားနေလဲအများကြီးနေပေါ့နော်တင်ပါအဲ့လိုရှိနေတာဒါဘာလို့တာလဲလို့မေးလို့ရှိရင်သူတို့ခုနအလုပ်ကိုဘာလို့မသိတာလဲဟုတ်ပါတယ်
အဲ့ဒီအလုပ်ကိုဘာလို့မသိတာဆိုတဲ့ခါကျတော့သူတို့ရဖို့ပဲအဓိကပဲပြန်ပါဘယ်လိုမဟုတ်လားအဲ့လိုဆိုတော့လည်းကဲကျန်တဲ့လူတွေပေါ်မှာအဲသူတို့လည်းဘသူကမှအာနာပေးတာပေါ့ဘယ်နဲ့သူတို့ကသူတို့အာနာကိုသိမ့်ပြီးတော့ယူထားတယ်ဆိုလို့ရှိရင်တော့ဒါကတော့တော်တော်ကိုမဟုတ်တဲ့လူတွေမဟုတ်လားနော်မဟုတ်တဲ့လူတွေအဲ့ဒါလည်းခံရတာလည်းတစ်နှစ်လည်းမကဘူး၁၀နှစ်လည်းမကဘူးဖြစ်လာတဲ့ခါကျအဲ့ခံရတဲ့လူတွေကလည်းနည်းနည်းအသိဝင်လာတဲ့ခါကျပြန်ပြီးတော်လာကြတဲ့ခါကျအခုကျတိုက်ပွဲတွေကဖြစ်နေရောဟုတ်တယ်ဗျဖြစ်နေတော့လူတွေတတ်လိုက်ရွာတွေမိရှို့လိုက်တယ်မဖြစ်ဘူးလားဗျာဖြစ်ပါတယ်ဩအိမ်တွေဘောမှာတခါတည်းဘုံကျဲလိုက်ဘုံချလိုက်တယ်ဟုတ်တယ်အခုဒုက္ခရောက်နေတာပဲမဟုတ်လားဒုက္ခရောက်တာပေါ့ဗျာအဲ့ဒါဘာဖြစ်လို့ဒုက္ခရောက်တာလဲလို့ဆိုလို့ရှိရင်ဒီအလုပ်ကိုမှန်မှန်မလုပ်ဘူးဟုတ်တယ်မလားနော်ဖြစ်ပါဗျာအဲအသုံးလည်းမှန်မှန်မသုံးဘူးဟုတ်ပါနော်ဟုတ်ပါဗျာကိုသုံးတာလည်းကိုရတဲ့လာခနေပြီးတော့ပဲကိုလှုပ်အားခပေါ့ဗျာတော့ပြန်ပါကိုရတဲ့လှုပ်အားခနေပြီးတော့ကိုသုံးရမှာမဟုတ်လားဟုတ်တာပေါ့ဗျာအဲကိုသုံးတာလည်းတခါတည်းကိုရတဲ့လာခသုံးတာမဟုတ်ဘူးဟုတ်တော့ပြန်ပါဗျာအဲ့လိုဆိုတော့အဲ့လိုမျိုးလိုအချောင်းရကျင်တယ်အချောင်းသုံးကျင်တယ်ဆိုတာမျိုးလိုဖြစ်လာပြီလို့ဆိုရှင်ရယ်ဒီလူတွေကတယောက်တယောက်တင့်မြတ်ပါမလားဗျာတင့်မြတ်တော့ပါဗျာမတင့်မြတ်တော့ဆိုရင်ဒီတိုင်းပြည်ငြိမ်းချပါမလားအေးမြပါမလားအော်အေးပြတော့ဦးပြတော့အဲ့လိုမျိုးလို့မငြိမ်းချတာဒီတိုင်းပြည်ကြီးတလို့စစ်တွေဖြစ်ပြီးတော့ဘေးဥဒုက္ခဖြစ်တာအခုကြပါဒီလိုဖြစ်တာမဟုတ်ပါဘူးညီမဟိုးရှင်းခေတ်ကလည်းရှင်မင်းနေခေတ်ကလည်းဖြစ်တာပဲဖြစ်တာဟုတ်ဆိုရှင်မင်းနေသာဘန်းလေးနန်းတော်ကြီးကြည့်လိုက်ပါလားတော့ညီမပဲနန်းတော်ကြီးဆိုတာကျတော့နန်းတော်ပုံတရာကြီးတော်ဘာကျတော့ငယ်တော့မမြင်ရပါဘူးမိရှုပ်ပြထားတော့တော့ညီမပဲน้ำอยู่ยูยี้เนี่ยจုံยี้เนี่ยเมียนาบ่เนาะจริงป่ะครับแล้วบาหลุดตาเลยรู้สึกเนาะอ๋อชิมเย็นก็ตู้เนี่ยไอ้ยะด้วยอกากวยตะไดเนี่ยอกากวยดุจหู้ด้วยยีแล้วชะท่าได้ตะไดยีแล้วชะท่าได้สอโหดิตู้ก็เลยไปบลาบยาอลุลุลุเลยรู้ห่อเปล่าขึ้นเสียอีป่ะเนาะเปล่าขึ้นเสียป่ะครับชิมเย็นได้ชิมเย็นได้ลุกขึ้นละเนาะจริงป่ะครับตู้ก็เลยไปตะคาได้အဲသူရှင်မင်းရဲ့အဖြစ်ကအပြုတ်ခံတိုင်းဘူးဟုတ်ဘူးနော်ပြန်ပါပြန်ပါသူမိမကူကလည်းအများကြီးယူထားတာနော်ပြန်ပါပြန်ပါမိမယူထားတယ်မကဘယ်နဲ့မိမတယောက်ယူလို့ရှိရင်ရှင်မင်းတယောက်ကမိမယူလို့ရှိရင်ရွှေ30လားပေးရတာလေပြန်ပါမိမကိုလေပြန်ပါရွှေ30လားပေးပြီးကလာသူ့ကိုအစီအရာလဲ4-5ယောက်ခံရတာပြန်ပါသူ့မိဘရအတွက်နော်ပြန်ပါအဲသူ့ဝိဗျာအိတ်ဖို့တယ်ဘုန်းလေးရွှေတင်ပြရလဲခင်ပေးရသေးတာလေဗျာပြန်ပါသူ့ဝိဗျာဖြစ်တဲ့လူတယောက်ကိုပေးရတာဟာ၄လေဗျာပြန်ပါဗျာအဲဒီဆရာကြီးတယောက်ကနေပြီးတော့ဟောပြောဝဲဟောပြောတဲ့ဟာကိုကျွန်တော်လည်းပတ်ထားလို့ကြားရတာပေါ့နော်ကျွတ်တို့လည်းသိတာမဟုတ်ပါဘူးနော်ဟုတ်ပါတယ်အဲ့တော့ဘလေးသူများတွေမရတယောက်ရဖို့တော့လွယ်ဦးတော့ပြန်ပါသူတို့ကတော့အဲ့လိုမဟုတ်ဘူးမရတယောက်ရဖို့အတွက်ဆိုလို့ရှိရင်ခုနကလိုအဲ့ဒီမရရဲ့အလုပ်ကြီးပြုမဲ့လူက4-5ယောက်ဟုတ်တော့ကျွန်တော်ကောက်ဖီးပေးမဲ့လူထမင်းခူးပေးမဲ့လူထမင်းချက်ပေးမဲ့လူအဲ့ရခင်းပေးမဲ့လူအကုန်ပေါ့ဗျာနော်ပြန်ပါပြန်ပါအကုန်လုံးအဲ့ဒီမိဖုရားလုပ်တဲ့သူကအဲ့ဒါတွေရတာတယ်ဗျာဘလို့ဆိုရင်သူကတော့တာမန်လူမဟုတ်တော့ဘူးမိဖုရားဖြစ်ပါပြီဟုတ်တယ်ကဲအဲ့ဒီလိုမျိုးလူတယောက်လားလို့ပဲတယောက်လည်းမဟုတ်ဘူးဗျာအများကြီးရှူတယ်ဗျာနော်ပြန်ပါပါဘလို့ဆိုရင်ဒီသူကတော်တော်ကိုကိုตาซ่าราโลပြောจักบ่าโลเนาะตาราบ่ครับตูลุลุย่าราหาแล้วบ่ฮู้เพิ่นแหน่เนาะถูกป่ะเอ้อน่ะนี่แหละตูซ่าราซอดีได้ได้ปี่นี่ย่าเอี้ยจักบ่าล่ะเปียเนาะเอี้ยจักบ่าครับเบลู่ว่าบ่เอี้ยจักเนาะอูย่าเนาะจริงป่ะเอ้ตะคิดลุเอี้ยจักแก่อูเนาะถูกป่ะเอ้อพระพุทธพะย่ะเอ้อดิโลบ่ผิดอ๋อด้วยบ่าပြောเลยเพิ่นเนาะเอ้อลูเนี่ยหาเตี่ยวเนี่ยเตี่ยวโกอะပြောเลยเว้ยเปี้ยเปี้ยตาๆนี่ผิดอ๋อပြောအပြူလည်းပဲမြတ်ပြတာတာလေးဖြောက်ပြူဟုတ်တယ်လားနော်မြတ်ပြတာတာဆိုတာသူလဲခံနိုင်တယ်ကိုလဲပြောနိုင်တယ်သူလဲခံနိုင်တယ်ကိုလဲလုံနိုင်တယ်သူလဲခံနိုင်တယ်ကိုမျက်နှာလဲထားနိုင်တယ်ဟုတ်တယ်လားနော်ဒါမြတ်တာတာပဲဟုတ်လားမြတ်တာကိုမျက်နှာထားတာကိုသူကလက်ခံနိုင်တယ်ကိုပြောတဲ့စကားကိုသူကနေပြီးတော့လက်ခံနိုင်တယ်ကိုပြုတဲ့အပြူမို့လဲသူကလက်ခံနိုင်တယ်ဆိုရင်တော့သူနဲ့ကိုနဲ့မြတ်တာတာပဲမဟုတ်လားမြတ်တာပါမြတ်တာပါလူဟာအဲ့ဒါလိုမြတ်တာအောင်နေရမယ်လို့ဟောဘုရားပြောတာဗျာနော်ဟုတ်ပါတယ်အဲ့ဒါလိုမမြတ်တာကဘာဖြစ်လို့လဲလို့မေးရပေါ့နော်ရှင်ပါအဲ့ဒါလိုမမြတ်တာကဘာဖြစ်လို့လဲဆိုရင်တော့သူကနေပြီးတော့
ตู้นี่เนี่ยก้าวเนี่ยลูกก้าวใจดาวเนาะปีมาก้าวใจเด้อซะลูกก็รอเปียวไปเนาะไอ้ใจก็รอกูสิมาไม่อยากพูดได้ก้าวเนี่ยสุดแล้วหามาเนี่ยอกงลาลาเก๋ว่ากูอยู่ว่าเหมลูกสาวမျိုးลูกจริงๆแหละบ่ล่ะเนาะไอ้ลูกสาวหากูใจดาเรียนอกเว้ยกูไล่ตามไปสิเออท้องไม่ยาบ่ล่ะครับไม่ยาบ่ครับท้องบ่ยาฮู้รู้สึกเช่นเนาะดีตัวก็ဖြင့်ตะแก่โกกูตาใบเบ้ยาเว้ตูเว้ผิดไปเลยรู้จักแล้วเนาะเจอออกมาบ่ครับไอ้ใบเบ้อ่ะแต่ตูผิดอย่างแลดีได้ดีอีอ่ะတော့เป็นรู้ว่าไม่โดดแตกกูอ่ะเนาะจริงป่ะครับอู้จุดๆได้ดีတော့ว่าแต่คราวนี้ผิดนี่ตาอะยินน้องอ่ะงวยติจักหลอกตาถูกป่ะเนาะจริงป่ะอะคู่งวยตะตาตะตองหลอกตะตาดีจ้ะนี่น่ะนี่พวกเนี่ยอะคู่งวยจัด1000รู้สึกฮะอะยินน้องงวยติจักหลอกไปสิครับครับครับเนาะครับยินน้องอ่ะชีตะบิดาโหงวยนี่จักหลอกสิครับใช่มั้ยဟုတ်တော့ပြန်ပါစီဒွေသားကိုဝင်နေကြတော့ရှင်အခုတော့စီဒွေသားကိုဘယ်လောက်ရောက်နှစ်ကောင်းခွဲလောက်နေပါရှိလာတယ်လို့ပြောနေကြတော့ကဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီငွေနဲ့တောင်းကြတဲ့တောင်းနဲ့ရင်တော့ငွေတစ်ချက်နဲ့သွားပြီးတော့ညင်ညွတ်နေတာမဟုတ်လားဟုတ်ပါဘူးဒါဘာဖြစ်နေလဲဆိုရင်တော့ကျွတ်တို့လှုပ်အားကအကုန်ပြက်နေတာဆိုတော့ထင်ရှားဟုတ်လားဗျာထင်ရှားပါဟောငွေတဘိုးတွေလည်းပြက်တယ်ဒါဘာဖြစ်လို့လဲဆိုလူတွေပြက်လို့ပြက်တာတော့ဟုတ်ပါမှန်းလူတွေကဘယ်လိုပြက်လို့လဲဆိုရှင်တော့လူတွေကတခါတည်းပိဿတွေရကျင်တယ်အလုပ်တော့လည်းဟောဒီပါတိမလုပ်ခဲတဲ့ကိုရကျင်တယ်ဟုတ်ပါအဲ့လူဖြစ်တဲ့အခါကျတော့ပြက်တာပဲမဟုတ်လားပြက်တာပါဗျာပြီးတော့အဲ့လူမျိုးလူပြက်တဲ့ဟာကိုအာမခံနိုင်ဘူးဆိုတဲ့လူတွေကတော်လာပြီဆိုရင်ဟောတို့ကလည်းတော်တော်လာနေလို့မင်းတို့လည်းမိနစ်ချုပ်ပွားဖုန်းနဲ့ကြဲပါကွာဟုတ်လားတဏှတဲ့ပြင်မှာပွားနေဆိုတိုက်ခိုက်နေကြပြီမဟုတ်လားတိုက်ခိုက်နေကြတာပေါ့ဗျာအဲ့တော့ဘယ်လိုလုပ်ပြီးတော့ကောင်းလို့လဲဗျာနော်မကောင်းပါဘူးအဲ့တော့ကျွတ်တို့ခင်ဗျာအဲ့ဒါမျိုးဖြစ်တာတွေကိုသိတာပေါ့နော်ပြင်ပါသူလည်းပြင်ပြင်လုပ်ခဲ့ရတဲ့သူပဲမဟုတ်လားဟုတ်ပါဘူးအေးသူဟာလည်းမဟုတ်ဘူးလို့ဆိုပြီးတော့အဲ့ဒါနေပြီးတော့သူအဖြေရှာတဲ့အခါမှာตุ่ยล่ะเปียน้อจริงมาเปียไอ้อภิชาได้คาตุ่ยเนี่ยหาโอ้ตัวฮ้อบิเลยจุดโลลูฤทธิ์นี่ไม่อยากฮู้พ้องนี้ฤทธิ์นี่แหละไม่อยากฮู้เปียน้อจริงมาไม่อยากไปแม้อ๋อกูนี่ 1,500 รอบจ่าได้เฉยจ่ารอไอ้อะไรอ่ะนี่ 1,000 รอบกระเดงอ่ะสาริบอกมาตื่นน่ะเปียน้อจริงมาเนี่ย 1,000 รอบไม่ได้ไงก็สาเนี่ยตื่นน่ะไม่ถูกกูต้องเนี่ยไปถอนจ่าอ๋อကိုယ်သူကထောင်သားတမျိုးဒီသူကထောင်သားတမျိုးအမျိုးမျိုးတွေထောင်တဲ့အခါမှာအဆုံးပြီးတော့သူစာပေါ်တင်မယ်ကွာဆိုပြီးတင်လိုက်တဲ့အခါကျတော့ပုံစံတည်းကတော့အရွယ်တွေရောအဆောင်တွေရောတိတ်တွေရောဖဲ့တွေရောရှိတာပေါ့နော်ရှိပါဘူးရှိပေမဲ့စာဆိုတာကတော့ဟောတစ်ခုနဲ့တစ်ခုမတူတာပဲဟာပွဲပြားတာပဲဟာလို့ဆိုတာသိတာပေါ့နော်အဲ့လိုသိလာတဲ့အခါကျတော့ဟောကျွတ်တော့နေပြီးတော့ဒုဗျာဘာပြောတာဆိုတာသိသွားတယ်ကွာတော့ရှင်းပါဗျာไอ้บาပြောတာဆိုတာတိသွားတဲ့ခါကျတော့တကယ်လိုက်တာဘို့တော့တော်တော်ကောင်းသွားပြီလို့ပြောကြသွားပါကြเนาะလိုက်တာဘို့ကောင်းပါဗျာကဲကျွတ်တော့နေပြီတိသွားတဲ့ခါကျတော့ဟောကျွတ်တို့ရဲ့တပည့်တွေကိုဒါဟောပြောတော့တာဗောเนาะရှင်းပါဗျာဟောပြောတော့တာဆိုတဲ့ခါကျတော့ဟိုလင်းတင်ပြားတွေမှာဟောပြောရဲဆိုရင်မင်းလင်းတင်ပြားတွေလည်းပဲပြည့်ပြတ်သွားကြတာဗျာเนาะပြည့်ပြတ်ပြရပါဘာဖြစ်လို့လဲလို့ဆိုရင်တော့အဲတယောက်နဲ့တယောက်ဟာပြည့်ပြတ်ပါတဲ့ဟုတ်တော့လားเนาะရှင်းပါပြတ်တာတယ်ဆိုတာတင်းမြတ်တာပဲမဟုတ်လားဟုတ်ပါဘူးအဲပြတ်တာပါတယ်လို့ခေါ်ရခင်ဗျာသွားနေပြီးတော့အော်သူကနေပြီးတော့မအောင်တော့တော့ပါဒါမှလုံးကိုက်သေးဘူးပေါ့တကယ်လို့ကိုကမတိလို့မအောင်တော့မှလည်းသူကတိသွားဆိုတော့ဟေးသူမလာလဲကမလို့လိုက်မလို့တော့မကိုက်ဘူးဆိုတဲ့ဟာမျိုးလေးနဲ့ခွင့်လွတ်လိုက်တာပေါ့နော်ခွင့်လွတ်ရပါဘူးအခွင့်လွတ်လိုက်တဲ့ခါကျအဲဘင်းသူကပြေသွားပြီလို့ဆိုကြဟောဘင်းအဲ့ဒါကြီးမားနေတာမဟုတ်လားနဲ့ဆိုပြောခင်ဗျာဟုတ်တယ်ဒါလည်းငါမားတာပါမားပါမငါမတိတာဆိုတဲ့ခါကျတော့တယောက်တစ်ယောက်တိတိသွားကြမယ်ဆိုလို့ရှိရင်ပြီးပြီးသွားကြတာမဟုတ်လားပြီးသွားကြပါလားအဲကျွတ်တူရဲ့တပည့်တွေတဲကဆိုရင်တော့ပါအဲ့ဒါတော်တော်ပြည်လဲတော့အများနေပြီလို့သူပြောကြလို့ပေါ့နော်ပြန်ပါဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒါနည်းနည်းတိပြီးတာအကုန်တိပြီးတာမဟုတ်ဘူးနော်ဟုတ်ပါဘူးတကယ်တော့အစုံအထိတခါတည်းပြီးလိုက်တယ်ဆိုရင်တော့တကယ်ကိုသူတို့တော့ဖြစ်ဒါပြတ်တာသွားတဲ့ခါကျငြိမ်းချမှာမဟုတ်လားငြိမ်းချမှာပါဘုရားတို့လူသားသမီးတွေကမဟုတ်နေခြင်းနေမဟုတ်နေလည်းပဲဒါကလည်းမဟုတ်နေတဲ့လူတော့ပြစ်လိုက်တော့လို့ဆိုတာမျိုးလို့လုံးလို့မရဘူးပြတ်နော်ပြန်ပါပြုတ်လို့ဘုရားအပြစ်ပြောတာကတော့ဖြစ်
တတ်ပြီးတွေကတဲ့အဲကိုပွေးထားတဲ့သူဖြစ်ဥတော်တော့ပါလေသူကနေပြီးတော့တခါတဲ့အဲသီလတွေပြတ်တယ်လို့ဆိုတော့မခေါ်ပဲဟာရီခိုးတယ်မလေးရပဲဟာရီလိမ့်တယ်မတတ်ပဲဟာရီတတ်တယ်ဆိုရင်အဲ့အချိန်လဲအဲ့လိုတတ်သူကြီးလို့ဟိုတရားပြောင်းမလုပ်တယ်တော့တဲ့တော့တကယ်လို့ပါအဲ့ဒီတတ်သူကြီးလည်းပဲဟိုသူရပဲဟာဗုဒ္ဓကိုရခြင်းတယ်သူမောပဲဟာဗုဒ္ဓကိုမုန်းခြင်းတယ်လို့ဆိုရင်လဲအဂတိတရားတွေလိုက်တာဟုတ်ရတော့တင်ပါပါအဲ့လိုဆိုရင်လဲအဲ့ဒီသူလည်းပဲအဲ့တတ်သူကြီးလည်းမဆောက်ရှောက်နေတော့တဲ့တော့တင်ပါပါတကယ်လို့ပါသူကနေပြီးတော့အဲတောက်စားကျူးလွန်မဲ့ဟာတွေကိုအဲမနေဘူးတောက်တယ်စားတယ်ကျူးလွန်တယ်ဟုတ်တယ်လားနော်ပြန်ပါဗျာအဲဒါပေါ်အလောင်းအစာကစားတွေကိုလည်းပဲကျူးလွန်တယ်ဟုတ်တော့ပြန်ပါသူကြိုက်တာတွေတော့ပဲလိုက်ပြီးတော့ပဲတခါလေလုံနေမဲ့ဆိုရင်ဒါတော့ပြည့်စည်တရားတွေခေါ်တာပေါ့နော်အဲ့ပြည့်စည်တရား6ပါးကိုအဲပြည့်စည်တရား6ပါးဆိုတာကခုနသောတာသာရာတွေကျူးလွန်တာတွေသောတာသာရာကစားတာတွေကျူးလွန်တာတွေအပျော်ပါးတွေနောက်ပဲတခါတည်းနိုင်ကြည့်ကျင်တယ်ဆိုတဲ့ဟာတွေကျူးလွန်တာတွေအာသူတို့ချစ်တဲ့ခင်တဲ့လူနဲ့ပဲပေါင်းနေတာပဲအပေါင်းနဲ့ပြောလို့လည်းပါနေလို့ပြောလို့လည်းမရဘူးဖြစ်နေတာလေကျူးလွန်တာပဲဟုတ်တော့ကျူးလွန်တာရပါဘူးအဲ့ဒါတွေကပြောလို့ဆိုတော့အချက်လက်6ချက်ရှိတယ်တော့ခါမဟုတ်လမ်းသွားတာအဲခါလည်းသွားကြရမဟုတ်တဲ့ဟာတွေလည်းသွားတာတွေဟုတ်တယ်လားနော်ဒီကဘယ်နေတာလို့ပြောတော့ဘာလို့မလုပ်တော့ဘူးဆိုတာပြောပါတော့အင်းပါအဲအဲ့လိုလူတွေဘာလို့မှမလုပ်ဘဲနေလို့မရတဲ့လူကြတယ်တော့လေအလုပ်တော့မပြောဘူးအလုပ်မပြောဘူးလို့ဆိုတာအလုပ်ကပြောရမှာပေါ့ဘာလို့လူများတွေကကိုယ်လုပ်ပေးလို့မှကိုယ်သုံးနေရတာမဟုတ်လားဟုတ်ပါတယ်ကိုယ်ပါအဲကိုယ်ကလုပ်မပေးဘူးဆိုသူတို့ကိုယ်လုပ်မပေးဘဲနဲ့သူတို့လုပ်တာတွေကြီးတယ်ကိုယ်သုံးနေရတယ်ဆိုရင်တော့ကျွန်တော်လုပ်ပြီးတော့ရပ်ပါမလဲတော့ရှင်းပါဘူး။ဟောအဲ့လိုဆိုတဲ့ခါကျတော့အဲသူတို့လောက်တာတွေကိုသုံးတယ်။အဲ့လိုဆိုတော့ကိုလောက်တာလဲသူတို့သုံးအောင်ကတော့ကိုလောက်တာနဲ့ပြန်ပြီးတော့ခြေရမှာမဟုတ်လား။ခြေရမှာပေါ့ဗျာ။ဒါမှသူတို့လောက်တာကိုသုံးတယ်ကိုလောက်တာလဲသူတို့သုံးတယ်ဆိုတော့ညမှာမဟုတ်လား။ညမှာပါ။ကိုလောက်တာကအဲသူတို့လောက်တာမျိုးတော့မဟုတ်ဘူး။သူတို့လောက်တာလဲကိုလောက်တာမျိုးတော့မဟုတ်ဘူး။ကိုလောက်တာမျိုးသူတို့လောက်တယ်ဆိုရင်ကိုကသူတို့ဟာမသုံးညမှာဘူးဗျာတော့။ရှင်းပါဗျာ။တခါသူတို့လောက်တာမျိုးပဲကိုလောက်တယ်ဆိုရင်လည်းပဲအဲဒါကကိုဟာကိုလည်းသူကသုံးညင်ပါမလားဗျာသုံးညင်ပါဘူးသုံးညင်ဘူးကိုလောက်တဲ့ဟာမျိုးကိုသူတို့မလောက်ဘူးသူတို့လောက်တဲ့ဟာမျိုးကိုကိုမလောက်ဘူးကိုလောက်တဲ့ဟာကသူတို့မလောက်တဲ့ဟာလောက်တာဟုတ်တယ်လားနော်အဲလိုဆိုတဲ့အခါကျတော့ဩသူတို့မလောက်တဲ့ဟာဆိုတော့ကိုစရာဟာကိုသူတို့သုံးညင်တာပေါ့နော်အဲသူတို့လောက်တဲ့ဟာလည်းကိုမလောက်တဲ့ဟာဖြစ်နေတဲ့အခါကျတော့ကိုပါမရှိဘူးလေမရှိတော့သူတို့လုပ်တဲ့ဟာလဲကိုသုံးညင်တာပေါ့နော်ကဲဒါသူဝမြတ်တာလားမဟုတ်လားအလုပ်ချင်တာလဲသူ့ဒီမှာရှိတယ်သူတို့လုပ်ချင်တာလဲငါဒီမှာရှိတယ်ဆိုတဲ့ဟာမျိုးလည်းနေဆိုတော့တော့မြတ်တာပေါ့နော်မြတ်တာပေါ့ဗျအဲလူလောကမှာအဲ့လိုမျိုးလို့ပြပြတားတာနဲ့နေကြတဲ့သူတွေမှဒါမပြင်းတဲ့သူတွေလို့သူတို့ပြောရမှာပေါ့နော်ဟုတ်ပါရဲ့ဗျအဲ့လိုမျိုးလို့နေကြပြီလို့ဆိုရဲအဲဒီခါလဲဒါလူလောကမှာလူကောင်းနေပေါ့เนาะအဲ့လိုဘဝနဲ့ဒါပျက်စီးခြင်းတရားတွေလည်းလူကနေဖြစ်နေတယ်ပျက်စီးခြင်းတရား6ပါးတည်းကနေပြီးတော့တဘာဘာဖြစ်နေတယ်ဟုတ်တယ်လားเนาะနောက်တစ်ခါအာဂတိတရားလို့ဆိုတော့အဲဘလို့ကြားမဲ့ဟာလို့ကျင်တာအဒေါပကမဲ့ဟာဒေါကနာလို့ဆိုတဲ့ဟာတွေကဒါတွေကတော့ပြောလို့ဆိုတော့ဒါအာဂတိလိုက်တယ်လို့ခေါ်တာပေါ့เนาะဒီအာဂတိလိုက်တာလည်းပဲအဲမိဘကပဲလိုက်လိုက်သားသမီးကပဲလိုက်လိုက်ကိုယ့်ရဲ့အလုပ်သမားကပဲလိုက်လိုက်ကိုယ့်အလုပ်ရှင်ကပဲလိုက်လိုက်ဘသူလိုက်လိုက်လိုက်တဲ့လူကိုကွာနေပြီးတော့ဘာမှဝတရားမရှိဘူးဟုတ်ပါတော့ပြန်ပါပါအဲအဲ့လိုမျိုးလို့ဝတရားမရှိဘူးလို့ဆိုတဲ့အခါကျတော့မဆောင်ချောင်အောင်လို့ဒီလိုဆိုလိုတာပေါ့နော်ပြန်ပါပါအဲအဲ့လိုမျိုးလို့မဆောင်ချောင်အောင်အဲ့ဒီမဆောင်ချောင်ရတဲ့အင်ကဘယ်နှစ်ခုရှိတော့ဆို14ချက်ရှိတယ်နော်အဲပြပူကျူလို့နဲ့တရား၄ပါးရဲ့တောက်တာစားတာတွေမူတာယူတာတွေအလောက်တာတွေကစားအစားအစားကစားတာတွေအစားရှိတယ်အဲ့ဒါတွေကိုလည်းပဲကျူလို့တာရဲ့ဟုတ်တော့အဲ့ဒါ6ပါးရှိတယ်အဲ့တော့၄ပါးနဲ့6ပါးနဲ့ဆို10ပါးမဟုတ်လားဗျာ10ပါးပါနောက်အဂတိတရားလို့ဆိုကိုလုံးအောင်မဟုတ်တဲ့ဟာတွေကိုလုံးချင်တာပေါ့ဗျာနော်
อ๋อกูย่าไปหาพุทธาริย่าเจนนะเข้าป่ะเนาะเข้าป่ะกูไม่ย่าไปหาพุทธาหาริไม่ย่าเจนนะบ่เปียเจนมาอ๋อไอ้อะไรอ่ะเนี่ยเว้ย4บาชื่อเลยจ้ะเนาะเจนมาเออ14บาชื่อล่ะบ่เนาะ14เออปิปุริยาจุลนาอ่ะ4บาเข้าป่ะเจนมาเออต่อแต่คาเรเนี่ยอักริจังอ่ะ6บาอ๋อเดี๋ยวจริงๆเตียริอ่ะ6บาโอ้อักริเตียรุสุดแล้วบริษัทแม่เตียริไตซ่าราลีบาเอาเลยแต่คือ14บาชื่อละบ่เนาะดี14บากูกูเอาลุเชิงอ่ะเนี่ยจูลุ่นเนี่ยสุดแล้วไอ้เอาลุเชิงกูไม่ซ้อมๆเนี่ยใช่มั้ยกูเอาลุตมะจูลุ่นเนี่ยสุดแล้วไอ้เอาลุตมะกูไม่ซ้อมๆเนี่ยเข้าป่ะเนาะใช่มั้ยเออกูเยเสียจูลุ่นเนี่ยสุดแล้วไอ้เสียแล้วไม่ซ้อมๆเนี่ยใช่มั้ยกูเยตะเบ้อ่ะจูลุ่นเนี่ยสุดแล้วไอ้เสียแล้วไอ้ตะเบ้กูไม่ซ้อมๆเนี่ยเข้าป่ะเนาะใช่มั้ยอ่ากูมีบ้าอยู่หล่นเลยสวยไอ้มีบ้าแล้วเว้ยตาตุ๊มี่อ่ะนี่ไม่ซ้อมช่องเลยจริงป่ะถูกป่ะจริงป่ะตาตุ๊มี่อ่ะอยู่หล่นเลยสวยแล้วไอ้ตาตุ๊มี่ก็เลยไอ้มีบ้าไม่ซ้อมช่องได้หรอกปิดตาเลยโทรแล้วแล้วสรุปอ่ะป่ะเนาะจริงป่ะโอเคถ้าสรุปอ่ะตลอดกูด่าโหปี้ปี้แก่แหละด่ากติเว้ยไม่ห่อล่ะถูกป่ะถูกป่ะไอ้တော့အခုတော့လူတွေကအဲ့ဒါလည်းမသိကြဘူးညာတော့မသိကြဘူးမသိကြဘူးဘုန်းကြီးတွေလည်းအဲ့ဒါလည်းမဟောပါဘူးညာတော့မဟောပါဘူးဗျာဘုန်းကြီးတွေဟောဖို့တဲ့စာထဲမှာတော့ပါအဲ့စာတွေကိုကျူးလူကျဲတယ်ကြီးတွေထားထားပါညီမစာတပုတ်ထဲမှာတော့ပါတယ်ဟုတ်တော့ညီမရှေ့ရထားပဲဟာနောက်ထားနောက်ကထားပဲရှေ့ထားဆိုအဲ့စာတွေဘာလို့မဲ့တော့မသိအောင်နေထားမျိုးဖြစ်လာကိုတွေ့ရတယ်ညာတော့ညီမအဲ့တော့ကျွတ်ကနေပြီးတော့တိသွားတဲ့ခါကျတော့ကိုဆက်ဆက်ပြီးကြည့်တယ်ဩဒါဒီလိုဟာလို့အဲ့လိုတိသွားလို့သာအခုလိုမျိုးလို့ပြောနိုင်တာလို့သူတို့ပြောကြလို့ပေါ့နော်အဲ့တော့သူတို့ကတော့တချို့မိဘတွေဟာသူတို့သားသမီးတွေကိုချစ်တယ်ဗျာနော်ပြန်ပါဗျာမိဘတိုင်းကတော့သားသမီးတွေကိုချစ်ကြပါတယ်ဗျာနော်ပြန်ပါဗျာတော့ခင်တင်လည်းချစ်တာပဲနော်ပြန်ပါဗျာအဲတော့ချောလည်းချစ်တာပဲနော်อ่าดอซอยรู้สึกแล้วก็ပြောแน่တော့ချစ်တာပဲဆိုတော့ဒါသူတွေပေါ့เนาะမှန်ပါဗျာအဲတော့တောင်းညွန့်လည်းချစ်ပါပါပဲဗျာเนาะချစ်ပါပါပဲအဲအဲ့လိုပါပဲအဲ့တော့ချစ်ပြီပဲလို့လဲကိုကတော့တမိတယောက်แท้จ้ะเนาะတော့ตาတွေอ่ะချစ်ပြီပဲသေးကုန်ญาပြီဗျာเนาะဟုတ်ပါဗျာအဲတမိတယောက်แท้จ้ะก็တော့တမိเนี่ยလည်းအတူတူလည်းနေနေရတာမဟုတ်ဘူးပေါ့လားမှန်ပါတခါတည်းဒါโอ้โหနိုင်ငံနဲ့ဒီနိုင်ငံနဲ့နေနေဟုတ်တော့လားเนาะအဲဖြစ်တယ်ဆိုတာပြဖို့ရတော့ခက်ခက်ခက်နေပါဗျာเนาะပြန်ပါဗျာခက်ခက်နေပါပြီးတော့လည်းပြဖို့အတွက်ကလည်းကိုယ်ကသူ့ဘာစောင့်ရှောက်နိုင်တယ်လဲเนาะသူကတော့ကိုယ်စောင့်ရှောက်ပြီးနေနေရပြီဗျာเนาะဟုတ်ပါတယ်ဗျာအဲစောင့်ရှောက်ပြီးနေရပြီလို့ဆိုတဲ့အခါကျတော့ချစ်ကတော့ချစ်ပါပါပဲเนาะချစ်ပါတယ်အဲချစ်ပေမဲ့လို့လည်းပဲအာတိတ်ချစ်လိုက်တာဆိုတဲ့ဟာကြီးနဲ့တခါလဲအော်ဗတရားတွေကိုခွင့်ပြုနေတာတို့ဆရာတွေကိုအတော်ညွန့်ဆိုရင်ခွင့်ပြုလို့မရဘူးပေါ့နော်ပြန်ပါအဲသူသူမြေလည်းဗတရားတွေလုံနေတယ်လို့ဆိုတာမျိုးလုံပြနေတာမရှိဘူးမဟုတ်လားမရှိပါဘူးခင်ဗျာအဲအဲ့လိုမျိုးလို့ပေါ့နော်တကယ်လို့အာတော်တော်ကြီးဆိုလို့ရှိရင်သူသမီးတို့သူသားတို့ကနေပြီးတော့ဗတရားတစ်ခုလုံပြလည်းပဲသူကတော့ချစ်နေတာပဲဗျာနော်ပြန်ပါဟောချစ်နေတာပဲအဲ့လိုရှိတာပဲဗျာနော်โอ้เรเลชิบาเว้ยเนาะดอกเคเต็งเลยชิบาเว้ยเนาะชิบาเว้ยเนี่ยไอ้เราสรุปแล้วก็ยุตโตดอตั้นด้วยรู้สึกแล้วยุตโตสลัดทอสลัดทอมาจังแก่แหละอ้ายีปอนเนาะใช่มั้ยครับอ้ายีลูกกูบอกว่าตัวเล80ตองชิบีเว้ยเนาะใช่มั้ยครับ80ตองชิบีคือตุตาตุบีนี่ဖြင့်ตะบี้นี่ก็ก้าวเด๋ครับล่ะใช่มั้ยตะบี้เตี่ยวชิล่ะเตี่ยวลงก้าวจักบาได้ก้าวจักอยู่เนี่ยเตี่ยวก็တော့เตยได้พี่ဟုတ်ပါเนาะပြန်ပါဗျာအဲဒါကတော့3ယောက်ရှိတာ1ယောက်ပဲကောင်းတယ်အခါတဲ့ကိုအဲဆယ်လောက်ပါအောင်တော့ဟုတ်တော့လားเนาะဝယ်မရတာကိုရအောင်အေးရအောင်ကတော့ပြန်ပေးတာတော့အဲအဲ့လိုပေးတဲ့ခါကျသူပွဲရပါတယ်သူလည်းเนาะပြန်ပါဗျာအဲဒါငယ်ကတော့အဲသူလည်းပဲပွဲတော့မရပြီမလို့ပြီးတာဟုတ်ပါတယ်ဘယ်ဘွယ်တော့ရပါလေဗျာတော့ဘက်ချလာဘွယ်တော့မရဘူးဗျာတော့ပြန်ပါဒီပလိုမာအဲဒီပလိုမာဘွယ်တော့ရပါလေဗျာတော့သူလည်းပြင်မနိုင်ရည်စင်းပဲနော်ဟုတ်တယ်ပြုတ်တိုင်းစပဲဒါပေမဲ့အဲ့ဒီပလိုမာကတော့သူ့အပါလည်းမသိဘူးဗျာတော့အင်ဂျင်နီယာမျိုးပြန်လား
ไอ้ไอ้ดูเดี๋ยวมันบ่ไหวแล้วเออดิบลูบ่ป่วยอ่ะอย่าล่ะไม่ว่าอย่าไม่ว่าเนี่ยกล้วยเอาล่ะเนาะแล้วถ้าไม่ว่ารู้จริงเอาล่ะเนาะก็ได้ตอกไล่ตาไล่ตาแล้วบ่เปล่าแน่ดอกอย่าตะคาเนี่ยโอ้เนาะเห็นมั้ยทีนี้แต่ว่าดูไม่ดีเว้ยไว้ถ่าเวลาดอกเนี่ยเว้ยตู้เนี่ยกลัวเนี่ยพี่กันล่ะแม่กระเจ้าหลุดเลยกันเนาะเห็นมั้ยเห็นมั้ยปะตะเดียวอ่ะ บ่อยู่ญาติเนาะไปอ๋อตะคาเรตั้วนี่ล่ะ4นิดสรุปเสร็จ2นิดสรุปเปลี่ยนมาล่ะญาติเนาะสรุปว่าดีจ้ะเราเลยตอกซาป้ายื่นอกลุอกลุตะคาเรตั้วผิดเลยอ่ะสรุปไอ้ตอกตาซาล่ะเลยซูเลยญาติเนาะซูล่ะบ่ญาติตอกตาซาล่ะ4ตะมิ้วเลยญาติเนาะครบป่ะครับเจ้าสรุปซี้เล็ดดอกมา ตอดดาซาราซูว่าเลยอย่าเนาะซูว่าเลยตะเกร้อโคดิหลูแท้โตด้วยเนี่ยสว่าพี่โคอ่ะหลูหลูอัดแต่โคบ่หมอดาพี่โคโคดิเนาะซูว่าเลยพี่โคอ่ะพี่โคเกลีเนี่ยพี่โคเนี่ยอัดแต่พี่โคเกลีเนี่ยบ่หมอดาเนาะเห็นมั้ยชื่อว่าจี้ดิเนี่ยเลิกทาได้พี่โคสวยเลยจ้ะชื่อว่าจี้สว่าแล้วต่อซ้อน่ะบ่ล่ะซ้อน่ะบ่เออไอ้รู้สึกอะไรจ้ะชื่อว่าจี้พี่โคเนี่ยน่ะหลูเต้นๆๆๆไล่ได้คาจ้ะเนาะดูตลอดโกโก มันก็เดียวนี่ผิดอ่ะเนาะผิดจ้ะครับไอ้เราซี้ซวยแหละสวยซี้บ่กล่าวคุณน่ะอย่าดูมารู้สิเนาะซวยเราล่ะบ่เนาะซวยเราล่ะบ่ไอ้เราตัดให้เสียทีเนี่ยเนี่ยดอกเพียงถ้าอะคุหลุမျိုးหลุตอกไปแม้ผัดไหนในอณีทาชื่อนี้เลยสู่ตรงนั้นแหละก็ผัดจักอย่าเนาะถูกต้องมั้ยถูกต้องตากูโมเฮ้ยหรอครับกูนี่ผัดหาเนาะ เอาลูกเสร็จတော့ตัวบ้าพะเนี่ยมะยาตัวเองก็ผัดได้หมดกว่าล่ะใช่มั้ยคุณน่ะว่าไอ้ดอตาด้วยเสร็จตาไงสมมุติเนาะผัดได้หมดอย่างเนาะใช่มั้ยเออกูแทบเลยได้มั้ยเนาะใช่มั้ยตะเคียนหลุตอกได้ဆိုရှင်ผัดหาเนาะใช่มั้ยซี้เล็กเลยไปตอกได้กว่าเนาะหลุราก็ผัดหลุยาบาได้กว่าไปหาพี่ๆเลยใช่มั้ยผัดหลุยาได้สุดา ตัวบตาดีเหยย่าล่ะบ่เนาะครับตัวกูอนัยอยู่ตาบีตาตาบีรู้สึกเนาะบ่ไปซวยได้หลูนี่รู้บ่กว่าเนาะครับไปซวยได้หลูนี่สิบลาบ่ทันชื่อๆบลาบปัญญาชื่อๆอ๋อตะคือว่าเนาะไปเนี่ยเตียชาล่ะเว้ยบ่ล่ะกว่าเนาะครับเอ้อดูแล้วไปก็รออยักก็ยักแท้ๆเนี่ยปูแท้ๆกว่าเนาะอยักก็รอ ไปเราไม่ทําไปไม่จ่ายเองแล้วตูแล้วไปซวยตะโลไปซวยล่ะเว้ยเนี่ยเนาะซวยครับเอ้อดูซวยไปสิกูจะเตียสรว่าบ่รู้ไม่ย่าเราอูยาหุบเนาะครับเป้เป้จิตไตได้หาสรหาโหตูหน้ากูไม่ได้เราไล่ลูกเลยไม่ย่าเราพญาสรหาแล้วเป็นรู้ว่ากูตูไม่มีเราอูหุบเนาะครับพญาเปล่าได้สกาสรแล้วตูเป็นรู้ว่าไม่ตีไหนเราอูยาเนาะรู้เหมือนนะครับหุบเด้ ถ้ากูหมู่เวไหนเนาะกูไล่ด่าไหนเนาะเออไอ้ดิโลမျိုးตาผิดไปเสียก็တော့พญาเอาเนี่ยเตียบ่ติรู้รู้สิเนาะเออลูเตียเนี่ยลูผู้เนี่ยเว้ยเนี่ยก็มาบ่เนาะลูผู้เนี่ยนี่เลยสรว่าก็တော့ตัดเนี่ยเนี่ยที่กูเอาไปสั่นนี่ตลอดเนี่ยๆชาท้าเนี่ยต่อนี้อ่ะอู้จุลุเนี่ยสรแล้วไล่ลิโทไล่ลิเตียดูยี้รู้ชื่อนี่รู้สรหาเลยบ่เนาะครับกูพาไปซีเว้ยลูรู้สรหาเลย ตาเวทโหไล่หลุเช่นเนาะอ่ะปัสสันนี่တော့อายีတော့กုံตัวတာบ่เนาะกုံครับเออกูก็တော့ตะคาเรนี่ปัญญาเนี่ยอายีลุบๆไปมายาล่ะผิดไปแม้ตรุก็ดิโลเว้ตะคาเรไปเลยยาบีหลุเชิงก็တော့ဟုတ်เนาะอ่ะบะตะไตไปเลยยาบีหลุบ่ารู้ผิดไปเองก็တော့ดิอะเนี่ยนี่ก็ไปเลยยาบีเชิงเนาะกูเนี่ยลุบอ้าดิတော့ตะคาเรซุ้งชุบตัวบีหลุเชิงเนาะตีตาเว้พ่อล่ะဟုတ်เด้ครับเออดิโลลุบอ้าดิซุ้งชุบตัวล่ะ ลูกอ่ะเนี่ยหนีนี่ล่ะရှင်ตานี่ล่ะเปียเนาะหุบเด้ครับลูกอ่ะนี่ซุ้งชุบตัวบีรู้สรุปเช่นกูคาได้อัตติยอดออกมาล่ะรู้ย่อจ้ะตัวเนาะย่อครับเออๆจังหมดโหลตะแกกกูไอ้ดิโลမျိုးโหลลัดดีบาดิไปเลยอ่ะพี่เชิงตาป้าพี่เชิงแล้วเว้ยกูลัดทูมาเว้ยไหนเนาะมาเปียเนาะหุบเด้ครับไอ้เราไม่ป้าออกกันเลยเว้ยกูอ่ะเนี่ยพี่รอดีอปันกูตีหนีมาขึ้นมาบ่ล่ะ ဟုတ်တယ်ဗျာအမှန်ကိုသိနေဖို့ရအတွက်ဆိုတာသူကဆိုကြပါစို့ဒီဘေးရှူလိုက်တယ်ဖိုးရှူလိုက်တယ်
အရက်တောက်လိုက်တယ်ဆေးလိပ်တောက်လိုက်တယ်ဆိုအဲ့ဒီတောက်တဲ့ဟာတွေကသူဘာဖြစ်လို့ဆိုတော့လူမူးစေတယ်နော်ပြန်ပါပြန်ပါမူးစီတယ်ဟုတ်တော့နော်ဟုတ်တယ်ဟုတ်ပါဘူးတာကိုဘုရားပဲလို့ပြောတော့ဖြစ်တော့အဲအပပါတော်အပတံပတာလို့ပြောတယ်နော်မှန်ပါပမာတော်မိစုတော်ပတာလို့ပမာတော်မိဝိရောရောနေခြင်းဟာတဲ့နော်မှန်ပါမိစုတော်သေးတယ်ဆိုတာရဲ့ပတာသကလုံးဝင်တယ်ဟောဘူးတာဘာဖြစ်တာလဲလဲသေးတာလဲသေးတာပဲဗျာသေးတာတဲ့ရသေးတယ်ဆိုတဲ့စကားလုံးကသေးတယ်ဆိုပါတိလေဘာမသိဘူးဘာမသိဘူးဘူးဆိုပါတိလေဘာမသိဘူးမန္တာကိုမသိတော့ဘူးဆိုတဲ့ကဘာမှမသိတာပဲမဟုတ်လားဟုတ်ပါဘူးမန္တာကိုသိပြီလို့ဆိုရင်တော့သိတာဟုတ်ပါမလားမဟုတ်ဘူးဟုတ်တော့ဟောလတ်သွားတယ်တို့ဒီခုဘာလဲစိုးဝိုက်ကိုလာကြတယ်ဆိုတော့တော့ဂျင်းပါစိုးဝိုက်လာကြတယ်ဆိုလာပါတယ်လို့ဆိုရှင်ဒါသူ့ဝယ်ရောက်ပါမလားဗျာတော့ရောက်ပါဗျာရောက်ဘူးဗျာတော့အဲ့တော့အဲ့လိုမျိုးလို့ပါတာဟာတကယ်ကျတော့မသိတာပဲမဟုတ်လားမသိတာပါသူ့ဝယ်လားမသိတာသူ့ဝယ်လားပါတာပဲဟုတ်တယ်လားတော့ဟုတ်ပါအဲ့ဒါလိုပဲတခါတည်းအဲခရီးကနေပြီးတော့ဒီကိုလာလိုက်တယ်သူ့ဝယ်လားဘယ်ဟာလို့မသိဘူးလို့ဆိုရှင်သူ့ဝယ်လားပါမှာပဲဗျာတော့ပါတာပါကိုယ်လည်းတကယ်လို့မူးကြီးလို့ဆိုရင်ဟောမသိဘူးရတော့သိကျင်တာတော့သိတာဟောဟိုသိတည်ပြီးတော့သိတာပေါ့နော်ရှင်းပါဘူးအမှန်တော့မသိတော့အမှန်မသိဘူးလို့ဆိုရင်သိတဲ့သူကအမှန်သိပါမလားဗျာတော့မသိပါဘူးအမှန်မသိဘူးဆိုရင်တော့မသိတာနဲ့လည်းအတူတူပဲမဟုတ်လားဗျာသိပါတယ်ဗျာမသိတာလည်းအတူတူပဲလို့ဆိုလို့ရှိရင်သိတဲ့လူကဘာမှမသိဘူးမဟုတ်လားသိဘူးအတူတူပဲမဟုတ်လားတော့သိပါတယ်ဗျာဒါကြောင့်ဘုရားကပြောခဲ့တာတော့ပမာတော်မិစုတော်ပဒာမယ်ဟုတ်နော်ရှင်းပါသူရှိရကဒီလိုနေလေရတော့ပါရလေရတော့အပပါတော်အပတံပဒာအပပါတော်မမေ့အောင်နေတဲ့သူကတဲ့ဟုတ်နော်ရှင်းပါအပတံမသေးဘူးလို့ဆိုတာရဲ့ပဒံစကလုံးဝင်တယ်ဩသေးတယ်ဆိုတဲ့စကလုံးနဲ့မေ့တယ်ဆိုတဲ့စကလုံးနဲ့ဟုတ်တော့နော်ရှင်းပါအဲမေ့အောင်မနေဘူးတတိရှိရှိနဲ့နေတယ်လို့ဆိုတာနဲ့မနေဘူးလို့ဆိုတဲ့စကားဟာနဲ့တကယ်လို့ညအတူတူပဲလို့ရှင်ပါအဲဖခင်အဲ့လိုကိုပြောသွားတာဗျာတော့ရှင်ပါအဲ့တော့ဒါကိုမို့ဟေ့နော်ရှင်ပါတကယ်ကတော့တို့ဖခင်စကားလည်းနားမထောင်ဘူးလေကွာတော့ဘုန်းကြီးတွေကလည်းအဲ့ဒါကိုသိပါဦးကွာအဘဘာရောအဘဒါဘဒါဘဘာရောမင်းသူတော်ဘဒါနဲ့ရွတ်သွားတာရှိတာပဲကွာနော်ဟုတ်ပါဗျာတကယ်ကတော့လူတွေသုံးဟောပဲဟာတွေပဲအာပမာတော့မိမိရောနေတယ်မိမိရောဖြစ်စီတာအရက်ကလည်းဖြစ်စီတာပဲဘိန်းကလည်းဖြစ်စီတာပဲဟုတ်ပါနော်ရှင်းပါဗျာအရက်နဲ့ဘိန်းသာလားလို့မေးတဲ့အခါကျတော့လေအစားအစာလည်းဖြစ်စီတယ်လို့ပြောကြသူရတော့ရှင်းပါဗျာကဲကိုကြိုက်တဲ့စားစာတွေစားပြီဆိုရင်မမေ့ဘူးလားမေ့ပါနဲ့။ဟောဘယ်စားဘလောက်ကုန်ပါဆိုတဲ့ဟာကိုကုန်ကုန်မပရပါဘလားတော့မရတော့မရဘူးတော့ဟုတ်ပါဗျာအဲ့ဒါပဲကိုကြိုက်တဲ့အာယုဒ္ဓကိုလိုက်စားမယ်ဆိုတော့တော့ရှင်းပါရှင်းပါဗျာအာဒီမိမလေးကတော့ငါကြိုက်တယ်ကွာဒီယောက်ျားလေးကတော့ငါကြိုက်တယ်ကွာဒီယောက်ျားကိုငါချစ်မိနေပါတော့ငါတော့ပြဘာမှလုံးလို့မရဘူးတဲ့ဆိုတာမျိုးလို့ဖြစ်သွားပြီဆိုရင် तू ကြိုက်သွားပြီလို့ဆိုလို့ရှိရင် तू တိပြာမသိတော့ဘူးလားမသိတော့ပါဘူးအဲ့တော့ရန်ကုန်မှာတို့ရဲ့တပည့်တယောက်ရဲ့ဒီအလှပြင်းတဲ့ဆိုင်မှာတပည့်လေးတယောက်ရှိတယ်ပါတော့ရှင်းပါပြီအဲ့ဒီတပည့်လေးကဘယ်ရတော့လို့ဆိုလို့ရှိရင်ဟိုမြင်းကြံရဲ့ဟိုကနာရွာတရွာပေါ့ကွာဒီမှာလည်းအဘိုက်ဖေရွာလာမသိပါဘူးကွာရွာတာပဲကွာလေအဲ့လိုရတော့အဲအဲ့ဒီရွာကအဲသူ့အမေကဖြစ်သူ့အဖေရှိတယ်ယောက်ျားရှိတယ်သူ့အမေကသူ့အဖေရှိရတာနဲ့အခါတည်းတခြားယောက်ျားတယောက်နဲ့နေရသူ့အဖေကမနိုင်ဘူးသူ့ယောက်ျားမနိုင်ဘူးသူ့မိမကိုလေသူ့မိမကိုမနိုင်တဲ့အခါကျတော့အဲ့ဒီယောက်ျားနဲ့ကိုနေချင်းစောက်နေတာဟုတ်ဟုတ်နော်နေတဲ့အခါကျသားသမီးတွေကမကြိုက်ကြဘူးဟုတ်နော်ဟုတ်ပါဘူးမကြိုက်ကြတော့သားသမီးတွေကသမီးကိုခါနဲ့လက်ချင်ဝုတ်ပေးထားလိုက်တယ်ခင်ဗျာအမေခွနဲ့လည်းသကိုင်းကိုဟုတ်နော်ရှင်းပါမယ်ငယ်ငယ်တည်းကကွာဒီလက်ချင်ဝုတ်ပေးထားလိုက်တယ်
ไอ้ดิลาชิงเลโหก็เลยว่าเบี้ยวตัวไม่เบี้ยวได้ก็จะหลุดถั่วได้ถั่วได้ขาจ้ะรอตู้เมียไอ้อนิทาโตตู้ไอ้เหลวดิลาชิงหลบไว้ไอ้อนิทาโตบ่มีมีตู้เลยใส่เนี่ยเลยป๊อกเป็ดเนี่ยบ่เนาะใส่เป็ดอ่ะบ่เสียไปตัวเลยยูตุตุဖြစ်သွားဗျာยูตุตุဖြစ်သွားတဲ့ခါကျဆေးတိုက်ရတာပေါ့ဗျာတော့ဆေးတိုက်ပြီဆေးတိုက်လိုက်ရင်ကောင်းကောင်းသွားတယ်ပေါ့နော်ဟုတ်သွားတဲ့အချိန်လေးမှာသူ့ရဲ့မားဇင်ဆိုတဲ့အဲ့အလားပြင်းတဲ့ဆိုင်ကိုလာပြီးတော့အပ်ထားတာပေါ့နော်ပြန်ပါယူတာပဲသူလည်းယူတဲ့ခါပြန်ယူလိုက်ပြန်ကောင်းလိုက်ပေါ့ဗျာဆိုလာသူယူတာအကြောင်းမပြောချင်ဘူးကျော်ကနော်ပြန်ပါလှုပ်ချခြင်းလို့ပြောတာလည်းမဟုတ်ဘူးဟုတ်ပါတော့ပြန်ပါตู้เบี้ยตู้ตะบี้ยูเนี่ยแหละหนีเนี่ยไอ้หยอกจ๋าเนี่ยอ๋อพอรู้ซะတော့ไอ้หยอกจ๋าก็ตัวไม่ปิดไหนได้หูดิจริงมั้ยไอ้หยอกจ๋าไม่ปิดไหนแล้วตู้เนี่ยดีกลีเนี่ยอภิขึ้นได้ตัวตู้ก็ปิดไหนล่ะสมมุติปิดไหนเออไอ้รู้ซะတော့ได้ยะบาอีโดเนาะอ๋อยัวเนี่ยกูก็ตรุไอ้นี้กูปิดท่าจ๋าล่ะรู้ย่อจ๋าล่ะตัวเนี่ยเนาะจริงมั้ยจริงมั้ยအလကားပဲပါဆိုရဲသဘောမျိုးနဲ့ပေါ့ဗျာတော့အဲ့တော့ဆိုလိုတာကတော့ဒါလဲဘူးတာပဲခေါ်လာဘူးတာပေါ့ဗျာရင်ဘူးတယ်လို့ခေါ်တာပဲတော့အစားစားလဲရင်ဘူးတာပဲအဝတ်ရှင်လဲရင်ဘူးတာပဲဟုတ်ဘူးတော့ဟုတ်တယ်ဗျာခုနကတော့အာယုခံစားမှုလဲရင်ဘူးတာပဲဟုတ်ဘူးတော့ရင်ပါဗျာကိုယ့်ရဲ့ဂုံတိန်လဲရင်ဘူးတာပဲသူ့ဘူးမဘူးကြဘူးလားဘူးကြပါဗျာဂုံတိန်လဲရင်ဘူးတာပဲဗျာဘာချော့တော့ရင်ပါเออกูกุ๋งเต็งแล้วบ่มาลุกไปเนี่ยกูลุกซะเสียละซ่าอ่ะบ่เนาะกูลุกตาตุ๊บยะตะฤด้วยอุบารุตะบี้โลกอ่ะนี่เหมือนพี่ฤยောက်เนี่ยตริษาพี่ฤยောက်เลยคือตริษาโยคะဖြစ်เนี่ยตุฤด้วยတော့ด่าอจุ๋วဲบ่หรอล่ะยောက်ได้ตุฤชื่อวဲเว้ลูกวဲจินลุไม่อยากอูเลยเอ้ยောက်ได้ตุฤชื่อวဲเลยยาเลยสรุปตรุด้วยกว่านี่อลุเย็บปิゅနေล่ะเว้ยเลยเนาะအဲ့တော့အဲ့လိုလုပ်ကြည့်ပြုလို့ကိုယ်ပဲစံနေပါလေရတယ်ဆိုတာတော့အာငါတို့ဖြင့်ရလိုက်တာဆိုတာမျိုးနဲ့မူးနေတယ်ဟုတ်လားဩဒါတော့ဖြင့်အဲသူတို့အသုံးချလို့ဘို့လို့သူတို့အသုံးချလို့ဘို့လို့ကိုယ်လည်းအဲ့ဒါအလုပ်ဖြစ်တာဘို့လို့ဆိုတဲ့ဟာမျိုးပေါ့နော်မူးတာကတော့ဘာဖြစ်ဖြစ်မူးတယ်ခုနကဘိန်းမူးတာတို့အရက်မူးတာတို့ကနေပြီးတော့စပ်ပြီးတော့ဟုတ်မူးတာတွေကြီးရှောက်ပြီးတော့ပြောသွားလိုက်တာနော်ပြန်ပါပြန်ပါเออเบ้บูราเนี่ยเหย่บูราဆိုရင်เออเบ้บูราเนี่ยเหย่บูราလောက်တယ်ပဲဖြတ်နေရပါဆိုရင်လို့ပါတခြားတွေလည်းအကုန်ဖြတ်ရပါเนาะအာပါပါဘုရားအေးအဲ့ဒီအာယုန်နေဘူးတာလည်းပဲဘူးတယ်ဗျာเนาะဘူးပါတယ်တတ်တယ်ဗျာဒီအစားစားလည်းပဲเนาะကောင်းတဲ့ကောင်းတော့သွားစားမကြည့်နဲ့เนาะဟုတ်ပါဘုရားကောင်းတဲ့ကောင်းသွားစားကြည့်ရဲ့အဲ့ဒီဟာဘူးမှာပဲပေါ့လားဆွဲတာပါဘုရားအဲ့ပါပဲဟုတ်ဘူးเนาะဟုတ်ပါဘုရားเออก็ได้ก็ต้องซ้าจี้มาเนี่ยกูซ้าราเนี่ยปี่แลนี่กูอยากก็ซ้าบ่เนาะถูกต้องล่ะเนาะใช่มั้ยกูเนี่ยจ้างบายีด้วยก็တော့อซ้าซ่าสระผิดไปเนี่ยแหละหูเปียเนาะถูกป่ะครับอ๋อตู่จ้างบายีด้วยถ้าผิดสิแหละรู้เยดิอัตเช่นตาผู้อย่าด้วยตัวก็เพียงทอดปัดนี่แหละคือซ้ามาบ่เนาะใช่มั้ยครับก้าวก้าวตาก็ตั้วมาซ้าไล่กันเนาะถูกต้องล่ะเนาะဘိုးစင်လဲဝတ်တော့ဝေးရပါဘောเนาะရှင်ပါဘိုးစင်လို့ရှင်လဲပဲတခါတည်းကိုဒီဒီတိုက်တာဒီလေးတိုက်တာဒီလေးဘူးတိုက်တာဒီဒေဘူးရှက်တာဒီခါမှာမဟုတ်လားခါမှာပါဗျာဟောအဲ့လိုမဟုတ်အောင်ဆိုတော့ဝတ်ကတော့ဝေးရပါပဲဘောเนาะရှင်ပါဘိုးတယ်ဆိုရောကိုနဲ့တင်းတင်းတဲတဲလေးဖြစ်အောင်လေးတော့ဒါကိုဝေးရပါဘောเนาะဟုတ်ကြပါဗျာဘူးပြီးတော့ဘိုးစင်ကလဲဘိုးလိုက်တယ်เนาะရှင်ပါဘူးသွားရင်ဘာဖြစ်လဲတေးတာဖြစ်သွားမှာဟောเนาะတေးမှာပေါ့ဗျာသေးစရာတော့လူကကြောက်ကြရတာเนาะကြောက်တာပါဗျာသေးစရာကြောက်ပြီမလို့လည်းပဲခုနဘူးပြီးသေးသွားတာတော့မသိဘူးညာเนาะဟုတ်ပါဗျာဘူးပြီးသေးသွားတဲ့ခါလဲသွားတာမျိုးဘူးပြီးသေးတယ်လို့ပြောလို့တာမဟုတ်ဘူးဟုတ်ပါတော့လဲသွားတယ်လို့ပဲသူဘာမှကိုမသိနေတာဗောတော့ဘာမှကိုမသိတော့ကဲဘာမှမသိဘူးလို့ဆိုတဲ့ခါကျဘုရားနေတရားဟောတယ်ဆိုပြီးတော့လည်းပဲဟောတာမဟုတ်လားရှင်ပါပြတရားဘယ်လိုသိကြရလဲဘယ်သူမှမသိပါဘူးအဲ့ဒါဘူးနေလို့မသိတာဗျာတော့ဟုတ်ပါရဲ့ဗျာအဲ့ဒါဘုရားကတည်ပြီးကလာမဘူးအောင်ဆိုပြီးကလာသူခင်ပါစေတော့ကဲသူတို့မဘူးအောင်ဖုန်ကြီးလောက်လိုက်တော့မယ်ဆိုတော့လောက်ကြရတာပေါ့နော်ရှင်ပါဗျာဖုန်ကြီးလောက်တဲ့အခါကျတော့မိမနောက်လည်းမလဲရတော့ဘူးအစားအစားနောက်လည်းမလဲရတော့ဘူးအဝတ်ရှင်လှပတဲ့လှပနောက်ဝတ်ရှင်တာမျိုးနောက်လည်းမလဲရတော့ဘူးဒါကြောက်ကကနာလဲကောက်တဲ့ကောင်းနေနေပဲဆိုပြီးတော့လဲမလဲရတော့
ဘာမှမလဲတော့ဘူးလို့ဆိုလိုက်ကြသူဘာမူးပါလဲဘာမှမမူးဘူးတကယ်လို့ရှေးခါရဟန်းနေဆိုလို့ရှင်ဘာမှမမူးဘူးရနော်အစားနဲ့လည်းမမူးဘူးဝတ်နဲ့လည်းမမူးဘူးဟုတ်ဘူးနော်အတောက်တွေပါတွေဖြစ်တဲ့အရက်တွေပါတွေနဲ့ဆေးလေးတွေပါတွေနဲ့တော့မပြောနဲ့တော့ဗျာနော်ရှင်းပါဗျာအဲ့လိုဆိုတဲ့ခါကျတော့အဲ့ဘုန်းကြီးတွေကတရားသိတာသိကြတာဘောလို့ပြောရမှာပေါ့နော်သိကြတာခုဘုန်းကြီးတွေကြတော့လည်းအဲ့ဒါမသိဗျာဟုတ်ရနော်ကလေးအစားတော့တယ်လည်းပဲသူဖြစ်လိုက်ပါနော်လိုက်ပါခဲ့အဲဝိုးဆင်းနေလဲလိုက်ပါပါတယ်ရန်ကုန်ကဘုန်းကြီးတွေဆိုလို့ချင်းဖြင့်ဟိုဘာကားတွေပဲအဲ့ဒီကားတွေတောင်စီးတယ်ဆိုတော့တယောတယောနေကြတာတွေဟိုတို့တွေတွေ့တွေ့နေရတယ်ပေါ့နော်တွေ့နေရပါဗျာအဲဆိုလိုတာတော့ဖြင့်တကယ်လူကြသားတွေတောင်မှတော်တော်ကြသားရုံနဲ့အဲ့ဒီကားကိုစီးနိုင်ဘူးပေါ့နော်ရှင်ပါအဲ့ဒီကားကိုဝယ်ပေးထားဆိုမဲအဲ့ဒီကားကိုသူစီးကြတယ်လေရနော်ရှင်ပါကဲအဲ့လိုဆိုတော့လေအဲ့ဒါလည်းမမူးလောက်ပဲဘူးလားမူးလောက်ပါတယ်ဗျာမူးပါပဲဗျာတော့ဟုတ်ပါအဲ့တော့သူတို့ကတော့မူးတယ်ဆိုတာဒီအရက်တွေမူးတာမဟုတ်ဘူးဟုတ်ပါတော့ပြန်ပါဗျာဘိတ်တွေမူးတာမဟုတ်ဘူးအဲဆေးလေးကလည်းမူးမှာပဲအစားကလည်းမူးမှာပဲဟုတ်ပါတော့ဟုတ်ပါဗျာအဖိုးကလည်းမူးမှာပဲအာယုန်တွေဖြစ်တယ်အဖိုးတွေအမတွေအဲ့လေမူးပါပဲဗျာတော့မူးကြတယ်အဲ့လိုအဲ့ဒါလေးကိုမမူးကြနဲ့မမူးအောင်နေကြလို့ဆိုပြောကိုထက်လေကအဲ့ဒါပြောလိုက်တယ်လို့ပါဗျာတော့မမူးအောင်နေกว่าတော့တကယ်ဆိုတော့မမူးအောင်နေกว่าဆိုတာကဲဘေးဆိုလဲမိမတော်ရနေပြီกว่าတော့မိမရပြီလို့ဆိုရတယ်တော့ကတော့ပဲနဲ့ဘုတရားရဟောကလေးလေးတယောက်တော့မွေးနေပြီกว่าတော့မွေးပြီးသားပြီလို့ထင်တော့ပဲကိုယ်တော်နေတော့ကြည်နေပါပြီကွာနော်ဟုတ်တယ်တော့ကြည်တယ်ဆိုတော့ကိုမိမရတယ်ဆိုရင်ကိုမိမလည်းကိုလည်းချစ်ပါပဲကွာနော်အဲကိုကလည်းပဲကိုမိမဆိုတော့ချစ်ရတော့တာပေါ့နော်အဲကိုမိမနဲ့မကြည်စရာမချစ်စရာတော့နည်းနည်းမှမနေလေနဲ့နော်ဟုတ်ပါဘူးနည်းနည်းမှမနေဘူးလို့ဆိုလို့ရှိရင်တော့ကိုကသာသူ့ကိုအမြဲတမ်းချစ်ကြည်နေတယ်လို့ဆိုရင်ဟုတ်ဘူးနော်မိမမချစ်ပဲနေလို့မရဘူးဟုတ်တော့ဟုတ်ပါဘူးမိမလည်းသိတတ်လို့ရှင်တော့သူကလည်းကောက်ကြဘလို့ဆိုးဆိုးငါချစ်ကြီးနေအောင်နေမယ်လို့သာမိမနဲ့နေကြည့်အဲ့ယောက်ျားလည်းအဲ့ဒီမိမကိုပြစ်ကုန်ပြစ်ထိုင်ဖို့ဖြစ်ရပါကြနော်ဟုတ်ပါဘူးဒါလေးကိုငါပုံလေးတစ်ခုပြောအောင်မယ်နော်ဒီမှာထောက်တဲတော့ကလာကြီးတယောက်ပေါ့ကွာအဲ့ကလာကြီးရဲ့မိမရကညီမတယောက်ရှိတယ်။အဲ့မိမရဲ့ညီမကသူ့ရတခါလဲယောက်ျားတော့ရပြီ။ယောက်ျားရပြီသူကဘာရောက်တော့ဆိုတော့ရန်ကုန်ဘိုးချုပ်သေးတဲ့မှာသူစိန်ရောက်တာပါတော့။အဲ့စိန်ရောက်တာဆိုတဲ့ခါကျတော့သူတော့ပတ်ချံသိပ်ချမ်းသာ။ပတ်ချံမရှိဘူးပေါ့နော်။ပတ်ချံမရှိဘူးကသူလည်းကလမပါပဲ။စိန်ရောက်တာအဲ့ဒါခုနကငါ့ကိုပြောနေတဲ့လူကသိမ့်မိမလိုက်စားတဲ့လူသိမ့်မလိုက်စားတဲ့လူဆိုတဲ့ခါကျသူ့မိမရဲ့ညီမကိုလည်းယောက်ျားလည်းရှိတယ်နော်လိုက်စားတာပဲသူကတခါလေခေမောခေမောခေမောသူကချမ်းသာတော့တော်လုံးတယ်လေသူကတော့ခိုးတာဆိုးတာလို့ပဲပြောကြပါလို့ကွာဟိုရင်းတော့ဒီရှင်းလေးလို့တော့ဆိုလို့ရှိရင်ခါရကိုတော်ထဲမှာထားထားတဲ့ဟာတွေအကုန်ယူကိုယ်ရတော့ပြန်လဲအသိတော့ခံရပါတယ်နော်ဟုတ်ပါဘူးကိုပဲနေကိုဟာမမဟုတ်ပဲတော့ဘာလို့ယူရပါတော့နော်ဟုတ်ပါဘူးအဲ့လိုတော့ယူတယ်လို့ဆိုမှတော့ဘာပြည့်လှုပ်တာပဲလို့ပြောရမှာပေါ့နော်လှုပ်ပါပါအဲတော့ကျတော့လှုပ်တော့လည်းပဲအဲ့လိုလှုပ်တော့လည်းပဲချမ်းသာတာပေါ့နော်ပြန်ပါတော့ဘုံချုပ်ထိုးကြည့်ဆိုတယ်မှလည်းအတိုင်းဘူးလှုပ်တဲ့သူကဝန်ကြီးဖြစ်တာဟုတ်ကွာနော်ပြန်ပါကုံသွေးဝန်ကြီးဖြစ်တဲ့အခါကျတော့အဲ့ဒီကုံသွေးရေးဝန်ကြီးရဲ့သူကအတွေ့အဖို့လို့ဖြစ်ပါတယ်အင်္ဂလိပ်ကပြောနိုင်တဲ့သူကတော့သူပဲကွာအာဒါဆိုတော့သူကတော့လှုပ်ချင်တာလို့ဝက်ဆာတွေဒါချသတာပေါ့နော်ဒါချသတဲ့ခါကျဟောအဲ့ဒီသူ့ရဲ့ခေမပေါ့နော်အဲတခြားမိမတွေလည်းအများကြီးနေတာအဲ့ဒီသူကလေဒါတို့ပြမိမအကြောင်းပြောတာညားရတာဆိုတော့ကဲကိုတန်းကိုကိုယ်ရောပဲကွာထောင်ထဲမှာကိုမိမနဲ့နေတာဗျာဟုတ်တော့ဝက်ဆက်တွေပြီးပြီးတာပဲနေလို့ရတာပဲဟုတ်တယ်မလားတော့အဲ့လိုပဲရန်ကုန်ထောင်ကနေပြီးတော့တဝဲထောင်တဝဲထောင်ကနေပြီးတော့ဘူတာဟောင်ထောင်
ဘုရားတော်နေမြင်ကြီးနဲ့ထောင်။ဒါငါတို့နေမြင်ကြီးနဲ့ထောင်မှာတွေ့လား။ဟုတ်နော်။အဲ့လိုတော့သူတို့ကတော့မိမတော့တားလိုက်တော့မယ်သူက။အဲအသက်ကလည်းတိတ်ကြီးတော့မဟုတ်ဘူးကွာ။ဟုတ်တော့90လောက်ပဲရှိနေတာပေါ့နော်။အဲသူတို့ကတော့ရဲ့ဒါသူအဲ့ဒီမရောက်ခင်ကဟာဒီကိုပြသွားပါမယ်။ခုနသူ့ရဲ့ခင်မကသူစိတ်နေပါလေရောင်းတယ်လို့ဆိုတဲ့ခါကျသူပတ်စံလိုတာပဲမဟုတ်လား။ကျမ။ပတ်စံလိုတဲ့ခါကျသူပတ်စံပြီးတယ်။ကတော့ပြီးပြီးတော့အဲ့ဒီဈေးနားမှာတိုက်ခန်းတစ်ခန်းငှားထားတယ်အဲ့ဒီတိုက်ခန်းကိုသူအလိုရှိတဲ့အခါမှာအဲ့ဒီတိုက်ခန်းကိုသူလာလိုက်မယ်လာလိုက်လို့ရှိရင်မိမကိုတနည်းအားဖြင့်အတိပေးလိုက်လို့ဆိုမိမလည်းအဲ့ဒီတိုက်ခန်းကိုလာဟုတ်တော့မှာနော်လာဆိုတဲ့အခါကျအဲ့ဒီမိမကလည်းပဲပွားလိုက်ရတာပေါ့နော်ပွားလိုက်တဲ့ဆိုရင်ကိုယ်ကပဲဆန်နေပါနဲ့ထောင်းလို့ပါတော့ကွာပဲနှောင်းလို့လည်းသိနေဆိုရတာပေါ့နော်เออย่าได้ขาจ้ะတော့ဒါသူ့အနေနဲ့လည်းမငင်းဘူးပေါ့ဘာလို့ဆိုတော့ပိဿနေရရတာဟုတ်တော့မှာเนาะအဲ့လိုနဲ့သူတို့လာနေတည်ကြားလာပြီဟုတ်ပါတော့လာနေတည်ကြားလာတဲ့ခါကြတော့လည်းပဲအဲသူမိမပြောအဲ့ဒီကောင်မလေးကပြောတော့တာပေါ့ကောင်မလေးဆိုလည်းကောင်မလေးကြီးပါရောတဲ့ထွားတယ်เนาะသူ့ဘယ်လိုပြောလဲဆိုတော့เออจม่ารู้ไอ้หลุเนี่ยโตจ้าတော့ဆိုပြောတာပေါ့เนาะจม่าจม่าဘာလို့တော့ဟာပေါ့ကိုမေးတာပေါ့เนาะจม่าเออจม่าရှင်เนี่ยနေရတာဝါသွားလို့မဟုတ်ဘူးပေါ့ဟုတ်ป่ะเนาะจม่าจม่าယောက်จ้าကိုเน้นๆပြန်ငဲ့ပါလို့သူပြောတာเนาะจม่าမေးမေးယောက်จ้าအဖြစ်ဘာမှမဟုတ်ဘူးဆိုလို့ပြောတော့တော့ဟုတ်တယ်ဘာမှတော့မဟုတ်ဘူးတဲ့ဘာမဘူးလို့ကဘယ်လိုပြောတာတုံးလို့ဆိုတော့အဲ့တော့မိမလည်းရှိယောက်ျားလည်းလည်းရှိပြောရမှာပဲဗျာနော်ပြန်ပါလေပြပယောက်ျားရဲ့လေငါလေးကတူတူလေးရဲ့တဲ့ဟုတ်တော့ပြန်ပါအဲ့လို့ဆိုတော့အဲ့ဒီယောက်ျားနဲ့ဒီအဖိုးကဆက်ဆံရတာမဝဘူးတဲ့အဲ့လိုပြောတာပါဗျာပြန်ပါအဲ့ဒါကြောင့်လို့ကျမအဲ့လိုမဝလို့ဘို့ကျမရှင်နဲ့နေထိုင်တာပေါ့ကျင့်စီရလည်းပိုက်ဆံရတော့နေတာပေါ့ဟုတ်ဟောအဲ့လိုပြောတာတော့အဲ့တော့အခုကြားတဲ့ခါကျတော့ကျမတို့တော်ကြတော့ဆိုလို့ဒါတွေကလာရင်နှစ်တွေချီးလာပြီနဲ့တူပါတယ်တော့မှန်ပါပေါ့ဗျအဲ့လိုတော်ကြတော်တော်ကြတော့ဆိုတော့သူဘာလို့တော်ပါတော့ဆိုရင်တော့ကျမအချက်နှစ်ချက်ရှိတယ်ပေါ့ကျမတစ်ချက်ကကျမပိုက်ဆံလုံတော့ပါပြီဟုတ်တော့ပြန်ပါညီမရဲ့စိတ်နိုင်လားဆိုစိတ်နေလဲအများကြီးနဲ့မဖွင့်နိုင်ပါဘူးနောက်တစ်ချက်ကညီမယောက်ျားကိုကျင်တာလို့ပဲမင်းပဲမယောက်ျားဘာမှမဟုတ်ဆိုပြီးတော့ခုကြမှာမင်းကကျင်တာလို့လို့ပြောရတာသူသူကတခါပြန်ပြောတာပေါ့ဗျာပြန်ပါညီမပြန်ပြောတဲ့အခါကျဟိုကပြန်ပြောတယ်ညီမယောက်ျားအဖြစ်ပြီးညီမကိုချစ်လိုက်တာညီမပြောတဲ့တော့လို့ပြောတယ်ဗျာကျမဘသူနဲ့နေတယ်လို့တိနေတယ်ခုရေအေးပဲချိုးချင်ရေဘူးရေသွေးချိုးရင်လည်းဆိုရေသွေးချိုးရပါတယ်အဲအဲ့လိုပေါ့ဗျာနော်သူ့ကြာသူ့သိုက်ကိုအလိုလိုက်တယ်ပေါ့နော်ပြန်ပါဗျာအလိုလိုက်တဲ့အခါကျမဲ့အဲ့လိုပဲသူ့ရဲ့ဒါလည်းမပြီးပြင်းတဲ့လိန်လေးနဲ့မဲ့ဆက်ဆံတဲ့အခါကျမင်းကဝါသွားရောလားလို့ပြောတာအာကျမစိတ်ကပြေးသွားပြီဆိုဝါသွားပြီကဲဆိုလိုတာတော့ဒါဒါလေးပြောချင်တာဒီတစ်ခေါက်နဲ့ပြောချင်တာပြန်ပါပြန်ပါဗျာဒါလေးပြောချင်လို့ဘလို့ဟိုရောက်ဒီရောက်တယ်တော့ရောက်တာပေါ့နော်ရောက်ပြီမလို့ဩဆိုလိုတာတော့မိဘကယောက်ျားကသာသူ့ကိုချစ်တယ်လို့ဆိုရင်ကတော့ဘာရင်းဖြစ်နေနေသူကတော့ဖြစ်အချစ်ခင်ပဲနေတာပဲလို့ဆိုရင်ကတော့မိဘလည်းမချစ်ပဲမနေနိုင်တော့ဘူးလို့သူလို့ဆိုလိုတာတော့ဟုတ်ပါဗျာမုန်းတယ်မုန်းတယ်ဆိုတာသူကမုန်းလို့ကောမုန်းတာဟုတ်တော့ပါတော့ကိုကဘောလို့လဲကိုကသူကမုန်းတာပြန်ပါဟုတ်တော့ပြန်ပါအဲကိုနဲ့ယူထားတဲ့သူကချစ်နေအောင်မောင်းညာဗျာနော်ပြန်ပါဗျာခုတော့ခင်ဗျားတို့ကတော့မောင်းပြမရှိတော့ပါဘူးအဲတော့တော်တော်ကြီးဆိုရောက်ကြကိုရှိတော့နော်ပြန်ပါဗျာတော့ဘသူလဲတော့ညောဆိုလဲရောက်ကြကိုရှိတော့နော်တော့ချောရရှိသေးတာပေါ့တော့ညီမတို့တော့ပေါ့တတ်နေပါရောပဲဆရာကြီးကလည်းတင်နေပုံရှိပါတော့အဲ့ဘောကြားနဲ့ညီမတို့ပေါ့မယ်လို့ဆိုပါတော့ညီမအဲ့အဲ့လိုမျိုးလို့ဆိုလိုတာတော့
กูแท้ยีกูเรียนไม่ได้ไอ้หนูบอกไว้จ้าล่ะครับเข้าไปกูไม่ว่าโอ้บ่ตายอ่ะรู้สึกล่ะก็ไม่ฉี่บ่ตายอ่ะหูเนาะฉี่เองตายอ่ะล่ะไว้กว่าเนาะครับกูน่ะว่าก็รู้ได้ก็ไม่ปี้สู้รู้สึกได้ขาจังแล้วฮ้อฉิดได้ขาจังตายอ่ะตายอยู่หรอล่ะเนาะอ๋อไอ้ลูกผิดแล้วสู้รู้แล้วบ้ามันฉี่ล่ะไม่ฉี่ล่ะฐานะไม่หอบเดี๋ยวเนี่ยเดี๋ยวอ่ะฉิดจีดาบ่ฐานะเว้ยหรอเนาะฉิดจีเลยสู้ล่ะตัวน่ะกูตะแกกูกูหลุไล่กูใจดิซอไอ้หลุหลุซ้ํามาล่ะเนาะกูก็เลยไปตู้หลุไล่ตู้ใจดิซอเลยสู้ตู้กูไม่จําเป็นหนีเลยย่ามามล่ะครับไม่ย่าหูยะไอ้หลุสรอกอัตก็เลยเนเนจี้ปีลาจักไปเลยสรแล้วคาจ้ะรอไอ้หลุยูหลุป้องจ๋าครับเนาะไม่จี้เก่งกระเนี่ยป้องจ๋าเข้าป่ะเนาะอกูไม่รู้กะลิเตี่ยวไปอย่าได้เลยกะลิเตี่ยวนอกถ้าเตี่ยวแล้วอยู่ได้เตี่ยวย่ามาบ่เนาะเตี่ยวแล้วก็นี่เราไม่รู้แล้วตัดไปอยู่ตองมาอยู่จ้ามาอยู่จ้ามาတော့บ่น่ะเอาไม่อยากบาดเลยคิดก็นี่คิดก็ไม่จริงดีอยู่แล้วไม่ผิดผู้ธาตุมีนี่ก็ไม่อยู่จริงจ้าผู้ธาตุมีเตี่ยวโหลจริงแล้วสู้เตี่ยวย่าพี่เองอะล่ะตรุก็เลยก็ได้ผิดไปตรุโหลจริงแล้วธาตุมีย่าพี่ก็พี่สิเลี้ยงเนี่ยเปลี่ยนตัวย่าเลยจ้ะဟုတ်တော့ပြေသွားကြတာပဲပြေသွားပြီလို့ဆိုရင်ချက်တော့မသိမသိတော့ဟုတ်တယ်အဲမလွှဲလာတာနဲ့လားကိုလင်းနဲ့ကိုဗျာအဲဒါလိုပဲပေါင်းနေရတယ်ဆိုတာမျိုးတဲ့ပေါင်းညရင်ပေါင်းညရင်ကနေမှနင်းနဲ့အတိအနေနဲ့မြင်လာတဲ့အခါမှာမှအဲကိုလင်းရဲ့အဆူဆုံးမဟုတ်တော့ဖြင့်တခါလေကိုလုံလုံမဖြစ်ဘူးကိုဗျာရဲ့ပြောဆိုစကားလည်းလုံလုံမဖြစ်ဘူးねတယောက်နဲ့တယောက်နားလည်းမှုယူသွားနိုင်ကြတာတော့ကွဲနိုင်ကြလို့เนาะဟုတ်ပါရဲ့ဒီကွဲလို့တော့မကြိုက်ဘူးဆိုတော့ဆိုပြီးတော့အဲ့လိုနေကြတယ်ဒါပေမဲ့စိတ်ကဒီမှာရှိလို့လားဆိုစိတ်ကဒီမှာမရှိဘူးဟုတ်เนาะအဲ့လိုဖြစ်တတ်ကြတယ်အဲ့တော့လင်မယားတွေဟာတကယ်တော့လင်မယားလူကျင်တာကိုတိုင်ကိုကလင်မယားလူကျင်တာကိုတိုင်ကိုကတကယ်တော့မသိဘူးမိမလည်းသူ့ယောက်ျားလူကျင်တာဘာကြောင့်လဲမသိဘူးတော့ကြလေသူမိမလို့ရှင်တာဘာကြောင့်လို့မသိဘူးဘာလို့မသိတာလို့ဆိုတော့ဟာ तू ကကိုယ့်ရဲ့အဖို့မတဲ့ဆက်ဆံလို့ခေါင်းလို့ပေါ့တယ်ဟုတ်တယ်လို့ထင်တာတော့တကယ်တော့ဘာလို့အဖို့မနဲ့ဆက်ဆံနေတာလို့ဆိုတော့ပြောလို့ဆိုတော့မျိုးစေ့ဟာမိမစီမှာလည်းမျိုးစေ့ရှိတာပဲယောက်ျားစီမှာလည်းမျိုးစေ့ရှိတာပဲဆိုတော့ဒီမျိုးစေ့ဟာအရွယ်ရောက်လာပြီလို့ဆိုရင်တို့ကတခါလေထုတ်ရှားလာပြီလေဘာလို့မျိုးကူးဖို့ရတဲ့လိုအပ်တာဟုတ်မျိုးကူးကိုလိုအပ်တာဆိုတဲ့ကြာဒီမျိုးစေ့လှုပ်ရှားတာလည်းမသိဘူးမိမလည်းမသိဘူးငါမျိုးစေ့ကယောက်ျားလိုချင်တယ်ယောက်ျားရှိမှငါမျိုးစေ့ကပေါက်လို့ရမှာတော့ပြီလို့မဟုတ်ဘူးယောက်ျားလှုပ်တဲ့သူကလည်းသူ့မျိုးစေ့ကတခါတည်းမိမလိုချင်တယ်မိမလိုချင်တာဘာလို့တော့လို့ဆိုရင်တော့ငါတယောက်တည်းနဲ့အဲကလေးဖြစ်အောင်လုပ်လို့မရဘူးယောက်ျားလှုပ်တဲ့သူကလည်းကလေးလိုချင်လို့မိမလှုပ်တဲ့သူကလည်းကလေးလိုချင်လို့ကလေးလိုချင်လို့သူတို့ကိုယ်တိုင်မသိဘူး။ဟောတကယ်တော့သစ်ပင်နေဘာသူလို့ပြောကြတော့တော့ဟုတ်ပါဘူး။သစ်ပင်နေလည်းပဲမျိုးကတစ်မျိုးမဟုတ်လားအဖိုးမျိုးစေ့အမမျိုးစေ့နဲ့နော်ဟုတ်ပါဘူး။အဲ့လိုပဲတူတွေမှာလည်းပဲယောက်ျားစီမှာအဖိုးမျိုးစေ့ရှိတယ်မိမစီမှာအမမျိုးစေ့ရှိတယ်ဟုတ်တော့လားနော်။တကယ်လို့ပြအဲ့ဒီမျိုးစေ့တွေကအရွယ်ရောက်လာပြီးအောင်းလာပြီဆိုရင်ဟောသူတို့လိုချင်တာမဟုတ်လား။ဟုတ်ပါဘူး။သူကသူထားထားရဲ့မနေချင်ဘူးဖြစ်နေတယ်ယောက်ျားလည်းသူ့အတူနေနေရပဲဆိုမနေချင်ဘူးလေ။တော့ဟုတ်ပြီနော်။မိမလည်းသူ့အတူနေနေရပဲဆိုမနေချင်ဘူးဖြစ်နေတယ်။အဲ့တော့မိမလိုချင်တယ်လို့ယောက်ျားလိုချင်တယ်လို့ဖြစ်ကြတာ။အဲ့လိုဖြစ်ကြလို့လို့သူတို့ယူကြတာ။ယူကြလို့တကယ်လို့များအဲ့မျိုးစေ့ရနေပြီးတော့မျိုးတွေဖြစ်ခါရမျိုးတွေအောင်ပြီးခါလာလူတွေမွေးသွားပြီးပြီလို့ဆိုလို့ရှိရင်အဲ့ဒါအောင်မြင်ပြီးသားပြီဆိုရင်သူစိတ်ကုန်သွားကြပြီဗျာ။တော့အဲ့စိတ်ဖြစ်ကြတာ။ไอ้เสร็จจักบีรู้สรแล้วขาจ้ะเหรอเดี๋ยวเนี่ยเดี๋ยวก็တော့กระดอกดิกระดอกสะทะกรีนี่แหละผิดๆลาจ้ะบีเอ้อผิดๆลาจ้ะลูกก็ดาเพียงก้วยไปไล่ป่ะล่ะสิก้วยไปไล่แล้วปูปูไปแล้วกูเว้ยทูว่าตัวတော့มั้ยสู้ไปแล้วปีไปแล้วတော့หนีจ๋าดีล่ะหนีจ๋าดีเยหนีจ๋าดีเนี่ยตอกจี้ลาได้ขาจ้ะเหรอเตี่ยวกูเตี่ยวอลูไล่ตาปี้ตาได้ขาจ้ะก้าวตัวจ้ะป่ะดอดาลูกเดี๋ยวบอกอ่ะมั้ยเปียเนาะถูกป่ะครับถ้าก็အဲမင်းတို့တိတ်ကြီးမတွေးမိတဲ့ဟာတွေကိုမင်းတို့တွေးမိတဲ့အတိုင်းကနေပြီးသိမြင်ပြီးဖ
ဖြစ်တဲ့ဟာတွေကိုပြောပြပေးတာเนาะမှန်ပါဗျာအဲ့တော့ဆိုလိုတာကတော့ဖြင့်အမှုဝယ်မှန်မယ်မနေကြနဲ့လို့သူတို့ဆိုလိုတာပေါ့เนาะဟုတ်ပါပါတယောက်ကိုတယောက်လုံးဝကြည်လည်ပြီးနေအောင်နေကြเนาะလုံးဝကိုမိမမကြိုက်တာကိုမလုပ်နဲ့ကိုယောက်ျားမကြိုက်တာဆက်လည်းကိုမိမမလုပ်နဲ့ဟုတ်တယ်လားเนาะမလုပ်ဖို့ရန်အတွက် तू လုပ်နေတယ်ဆိုတော့ကမလုပ်ဖို့ရန်အတွက် तू နားလည်အောင်ပြောအဲကိုလုပ်တာလည်း तू အနေနဲ့ तू နားလည်အောင်တော့ပြောနိုင်ဖို့တော့လိုလာတာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်လို့တယောက်တယောက်ဟာကြီးလဲနေတယ်ဆိုရင်ကိုပဲနေနေတင့်တင့်တဲ့အနေထားလေးနဲ့ဘဝမှာအောင်မြင်သွားလိမ့်မယ်ကြာနော်အောင်မြင်ပါပါဗျာအဲ့တော့ဆိုလိုတာကတော့ဖြင့်အမှုမဲ့ဖမ်းမဲ့မနေပြီးကြနဲ့လို့သူဆိုလိုတာနော်ပြန်ပါဗျာလေတကယ်အဲ့လိုမျိုးလို့လူလောကမှာအောင်မြင်ပြီးကြလားငြင်းငြင်းချမ်းချမ်းနဲ့ဖြစ်ရလျောင်းသူတရားဟောခဲ့တာတရားဟောခဲ့ပေမဲ့သူချောင်းအောင်ပဲလို့ဆိုတဲ့ဟာတွေကိုသိပါဗျာ။ဘုရားကနေပြီးတော့သူကလူတွေရဲ့အဲ့လိုပဲသူ့အကြိုက်နဲ့သူ့အလိုက်နဲ့ကြိုက်ပြီးလိုက်ပြီးနေနေတဲ့အရာကိုအဲဘုရားကနေပြီးတော့ဒါရီရှင်းပြဟာဒါရီရှင်းပြဟာနဲ့ခိုင်းတာပေါ့နော်။ပြန်ပါ။အဲခိုင်းတဲ့အခါမှာအဲ့ရှင်းပြရမယ့်ဟာကိုဟောတီလာပဲ။ဘုရားဝါသားတွေယူတတ်ကြတယ်ကနော်။ဟုတ်ပါပါ။အဲ့တီလာကလည်းဘာတီလာတော့ဆိုတော့အဲငါးပါးတိလ၈ပါးတိလကလေးပဲလို့ပြောရမှာပေါ့နော်ဟုတ်ပါပါတကယ်တော့ငါးပါးတိလ၈ပါးတိလကလေးယူလိုက်လို့ရှင်ကတော့အကုသိုလ်တော့မဖြစ်ဘူးပေါ့နော်အကုသိုလ်မဖြစ်ပြီးရောလာလို့ပြောကာမကုသိုလ်လို့ဆိုတဲ့ဟာလည်းပဲရှောင်းရမှာပဲရှောင်းရမှာပဲအဲကာမကုသိုလ်ရှောင်းတဲ့တိလကိုဘယ်သူမှမေးတာဘူးဟုတ်နော်ပြန်ပါကာမကုသိုလ်ကရှောင်းလိုက်အဲရှောင်းတိုင်းသွားပြီဆိုတော့မှလည်းသူပြည့်စုံတာပေါ့ယူပါကုသိုလ်ဆိုင်ရလည်းခရှိသေးဗျာယူပါကုသိုလ်လုပ်လဲသူလည်းရှောင်အောင်ပါပဲမရှောင်ရင်သူလည်းပဲဒုက္ခရောက်မှာပဲဟုတ်ပါတော့ယူပါကုသိုလ်လုပ်တဲ့သူကအလုံးမလုပ်ချင်ဘူးဟုတ်ပါတော့ပြန်ပါဘာလို့လုံးမလုပ်ချင်တာဆိုတော့သူကယူပါတွေလုပ်နေအောင်ဗျာနော်ယူပါတွေလုပ်နေဆိုကြပါစို့အဲပကြီးဆရာတွေတို့ဗာဆရာတွေတို့ဆိုတဲ့သူတွေဆဲအဲသူတို့ဒါတိတ်ကြီးတီမိဘတွေဘာတွေမလုပ်ချင်ဘူးမိဘတွေဘာတွေကလည်းပဲတခါတည်းဘောင်းပြီပဲသိညစ်တယ်ပေါ့နော်ပြပါဟောအဲ့လိုမျိုးဖြစ်တာကြီးတွေ့ရတယ်ပေါ့ဗျာနော်ဟောဆိုသူကယူပါကိုသိစိတ်ဆွဲတာဟုတ်ပါသိစိတ်ဆွဲတာပြီဆိုတော့အဖိုးဘစိတ်သိမ့်မရှိဘူးဟုတ်ပါနော်ဟုတ်ပါသူတို့ဟိုရဲဆလိကြီးလူလေးတယောက်ရှိပါတယ်တတော်ကိုသူလည်းပဲကြော်ကြားပါတယ်နော်အောင်လဲအောင်မြင်ပါတယ်သူမိမလည်းတတော်ကိုဟိုရဲဖြစ်ပါတယ်ကွဲတာပဲသူလည်းဟုတ်နော်ပကြီးဆရာပဲလားပကြီးဆရာပဲသူကလည်းအဲ့လိုမျိုးပေါ့ဗျာနော်ဟုတ်ကဲ့အဲ့ဆိုအမှုပြာသမားကသိမဟုတ်ဘူးလို့ပြောကြတယ်နော်ဟုတ်ပါဘူးအဲ့လိုမျိုးလို့ဖြစ်တယ်လို့ပြောဒါလည်းအပြစ်ပဲသိရောက်ပါပါလိမ့်မယ်ပြောရတဲ့စကားတော့ရှင်းပါမှာအဲ့ဆိုလိုတာကတော့ဖြင့်ဒီယူပါတွေဖြစ်လို့ပဲနော်ရှင်းပါတခါလေအာယူပါတွေဖြစ်တယ်လို့ဆိုရဲဟိုးဘာသာရေးသိလောက်ပြီဆိုတော့အာယူပါတွေဖြစ်သွားအာယူပါတွေဖြစ်သွားလည်းပဲသူလည်းပဲပါဘုံညာမဟုတ်တယ်သူလည်းဒုက္ခရောက်တာပဲဗျာတော့ဒုက္ခရောက်တာပဲအဲ့တော့အဲ့လိုပြောကျောင်းစရာဆွေရဲ့အကုသိုလ်တီလာကာဘကုသိုလ်တီလာယူပါကုသိုလ်တီလာအိုက်ပါကုသိုလ်တီလာဆိုတကယ်ကျွတ်တို့ဘုရားချပေးခဲ့တာဆိုဆောက်တရားပဲတီလာဒေးချက်၄မျိုးရှိတယ်ပေါ့နော်ပြန်ပါ၄မျိုးရှိ၄မျိုးသိတာဟုတ်မသိဘူးရှိတယ်လို့ဆိုတာပေါ့နော်ဟောက်တီဖို့ဆိုတာဝေးရောနော်ပြန်ပါအဲပထမ၃မျိုးတဲ့ငါးပါးတီလာတော့မှဆောက်တီထိုင်ချရလုံအောင်ဆောက်တီထိုင်ရတဲ့သူကခံနိုင်တယ်ဟုတ်တော့ကနော်အခုတခါလဲဟောကိုဘိုးဟိမ်းတော့ပါဘုန်းလေးရက်ဒီပါရီပောက်တတ်တယ်ဆိုဟောဆောက်တီရတာလေဖြစ်ပါတော့နော်ဟောဆိုလူရာမေရိယမိစ္ဆာပပါဒထာတာဝေရဝနိနဲ့ဟောတော့ရတော့ခေါလားအဲ့မဲ့တခုတော့ရှိတာပေါ့လေအဲ့ဒါကတော့တော်တော်ကိုမေ့နေအောင်ဘူးတာမျိုးတော့လေလုံးမမဟုတ်ဘူးလို့ထင်ပါတယ်နော်မှန်ပါဗျာအဲ့ဒါလိုပဲကိုထက်တို့လည်းပဲတောက်ကြပါပဲနော်အဲ့တော့တယ်ဆိုတော့လေမေ့နေအောင်တော့တောက်မှာတော့မဟုတ်ပါဘူးထင်ပါတယ်နော်သိတော့ပြန်ရအောင်အဲ့တနေ့ကျရင်တော့လေမေ့နေအောင်တောက်တဲ့အဖြစ်လေးရောက်မှာပဲဗျာနော်ဟုတ်တော့ဆွဲဆွဲတော့ရောက်မှာပေါ့ဗျာအဲ့အဲ့တော့အဲ့လိုမျိုးလို့မဖြစ်အောင်ကတော့အဲ့ဒါလူတော့ကလည်းဖြတ်ပါလို့ဆိုပြောပါတော့အဲ့လိုပြောရပါပေါ့နော်ဟုတ်တာပေါ့အဲ့ဒါကိုဘိုးဟိမ့်ပဲပြောရမယ်ဗျာတော့ခိုင်လေဘုံဘုံခမင်းစားပြီလားသူမနေနေရခမင်းစားလာတော့မေးရမနေကြည့်ကဲဟုတ်တာပေါ့ဒါမေ့နေပြီဆိုင်ရတာဟုတ်တော့တော့ဒါဆိုလိုတာတော့ဖြင့်ဘသူဖြစ်ဖြစ်ဒီလိုမျိုးလို့အဲဘူးရတဲ့ဟာကလည်းပဲ
စိတ်ကိုတော်တော်ကြီးကိုငဲနေတယ်ဆိုရင်တော့လည်းပဲအဲတစ်ခွက်နှစ်ခွက်လောက်တော့အောင်ပါပေါ့နော်ပြန်ပါဥပမာကြောက်သွားတယ်ဆိုတော့ဗျာပြန်ပါလန့်လာခဲ့တယ်ဆိုရင်စိတ်ငဲသွားတာပေါ့လားဟုတ်ပါပြန်ပါအဲစိတ်ငဲသွားတယ်ဆိုရင်တော့အဲဒီတစ်ခွက်လောက်တော့လိုက်ဆိုလို့ရှိရင်တော့သစိတ်တယ်ပြီးပါလေပြန်ကြွလာပြီလားနည်းကောင်းသွားပါပေါ့နော်ကောင်းသွားပါပေါ့တစ်ခွက်လောက်ဆိုတော့နောက်ထပ်တစ်ခွက်လောက်ပါပို့လိုက်တယ်နော်ပို့ပို့ပြီးတော့ပို့ပို့ကြရင်တော့အဲ့ဒါကြီးကနေပြီးတော့အဲ့ဒီတော့ကိုပဲတော့တော့မျောသွားပြီးခါလာကိုလို့လို့ရစရာပဲသာကိုတော့အဲ့ဒီတော့ဝယ်ကုန်ပါသွားရောဘယ်လိုမှကိုလို့ကတော့ကိုသုံးစားသားတဲ့အဖြစ်မရှိတော့ဘူးပေါ့နော်ကဲအဲ့လိုမဖြစ်အောင်ဒါတကယ်ကိုပဲဩဗုဒ္ဓဘာသာဆိုတာဟာတို့တကယ်ကိုကဗုဒ္ဓဘာသာရဲ့လို့လုပ်နေပါတော့တကယ်ဗုဒ္ဓပြောတဲ့အတိုင်းကတော့တို့ဒီအသက်ရွယ်ရောက်နေတော့လိုက်ကိုလိုက်ပါဟိလိုက်တဲ့အောင်ကိုလည်းပဲတို့လိလာရပဲဟိလို့ဆိုတာမျိုးဒါကိုထက်လည်းပတ်ပါလို့သူတို့ပြောပါတော့အဲ့လိုကဒါကိုမိုးရင်းလည်းပတ်ပါလို့သူတို့ပြောပါပါတော့ပြန်ပါဗျာအတတ်တဲ့ဗျာဒီအဲ့လိုမျိုးလို့ဖြစ်သွားကြပြီဆိုရင်တကယ်လူမြတ်လူကောင်းတွေဖြစ်လာမယ်ညာတော့လူမြတ်လူကောင်းတွေဆိုတာဘလို့ပညာတွေအများကြီးပင်ကြားထားလို့တက်မြောက်ထားမှလူမြတ်လူကောင်းလို့လည်းမဟုတ်ဘူးဟုတ်တော့ဘလို့ကိုယ်ပဲတခါတည်းဟိုတဲ့နေရာအာနာရီရလည်းပဲရှိနေမှလူမြတ်လူကောင်းလည်းမဟုတ်ဘူးဘလို့ပတ်ဆက်နေအများကြီးရင်ကရအောင်လုပ်တယ်လို့ရှိနေမှသူများလူကောင်းလည်းမဟုတ်ဘူးဗျာနော်ဟုတ်ပါဘူးတကယ်ကိုဖြူဖြူစင်စင်နဲ့တကယ်ဖြောင်းဖြောင်းပတ်ပတ်နေတတ်ထိုင်တတ်သွားတယ်လို့ဆိုရင်ဒါလူများလူကောင်းဖြစ်တာပဲဗျာနော်အဲ့လိုဖြစ်အောင်ကလည်းပဲတို့ဗုဒ္ဓဇီကနေမှမရရဘူးသူမှမရဘူးကွာဟုတ်ပါဘူးဟုတ်ပါတော့ဟုတ်ပါဘူးတို့ဘာဖြစ်ပါရေပေါ်ရာအဖြစ်မရကြတာဟာဒါဗုဒ္ဓဇီကနေမရကြလို့ဗျာနော်ဟုတ်တယ်နော်အဲအဲ့လိုမျိုးလို့မဖြစ်ရအောင်အတော့ဖြစ်นี่ไทยไปจ้ะว่ะลูกเดี๋ยวๆပြောออกมาเนาะอยู่เยอะขึ้นเอามานี่แหละกว่าอยู่เยอะขึ้นเอาแล้วไม่ณีบาเนี่ยเออไอ้ตัวนี้รู้ชื่อก็တော့ဖြင့်เออดีดูก็တော့ဖြင့်တကယ်ကိုကောင်းပုံမြင်ရတဲ့လူတယောက်ဖြစ်သွားပါပါလို့เนาะเออအဲ့ဒါအမှုမဲ့အမှတ်မဲ့မณีပါနဲ့ပေါ့เนาะဟုတ်ပါဘူးเออไอ้ตัวဥပณีจับรู้ဆိုရှင်ก็တော့အဲ့ဒါအပန်ကအတိုင်းရောက်လမ်းကြောင်းလေးကိုဖြောက်သွားဖို့ရတဲ့ဆင်တော့ဘုရားဖရာရဲ့လမ်းကြောင်းဟာတကယ်အပန်လမ်းကြောင်းပဲဒါကြောင့်မလို့အဲ့ဘုရားဖရာကိုဘုရားဖရာရဲ့တရားကိုတို့တတို့ဒီနောက်ထပ်တတို့ဒီနောက်ထပ်တတို့ဒီပြီးအောင်တော့ဖြစ်တို့လေးလာကြရမိမ့်မယ်လို့ဆိုတာမျိုးမှတ်ပါလို့သူပြောရမယ်နော်ကဲဒီကလေးညာဘယ်လိုပြောလဲစကားသိချေသားပြီဖြစ်တယ်ချိန်ကုန်သွားတော့မှထင်တယ်နော်တကယ်ကိုနိုင်နော်တနာကြီးနဲ့48မိနစ်ကြာတယ်ဟုတ်ပြီအိတ်ကြပါတော့လို့ပြောရမယ်နော်သာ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